Hello? Hello? Yes, sir. Chare no taru tumi ro isha tan. Out. Con trai sẽ Eh ho bi. Alo. Sa ko yaw ma aku khana li ti chat. ရီလိုက်အောင်မယ်ကြောင်းသား1 2 3 4 5 6 9 10 9 10 11 12 ဒီ1ယောက်2ယောက်3ယောက်4ယောက်5ယောက်6ယောက်9ယောက်8 9 10 11 12 Okay ခဏလေး
hello okay ကဲသားတို့သမီးတို့အခု teacher တစ်ချက်လောက်ဟိုဟာလေး attendance သဘောမျိုးလေးเนาะသားတို့သမီးတို့ရဲ့မျက်နှာလေးနဲ့ teacher သိချင်လို့เนาะနာမည်လေးတွေနဲ့အဲ့အကြောင်းနာမည်လေးတွေခေါ်ကြည့်မယ်เนาะ okay ကဲဟိုမှာပထမဆုံးက9 ထားဝေတာလား 9 tower ပါချစ် 9 ထားဝရဟုတ်ပြီသားလား ဟုတ်ပါ okay ဟုတ်ပြီ9 ထားဝရ okay ဟုတ်ပြီသားလေးပြီးတော့ကောင်းခန့်မော် ဟုတ်ချင် okay ဟုတ်ပြီသားလေးပြီးတော့ကောင်းခန့်ပိုင် ဟုတ်ချင် ဟုတ်ပြီသားပြီးတော့ဖုံးပြအာကာ ဟုတ်ချင် ဖုံးပြအာကာသားလေးတစ်ချက်ရှုမိ okay ဟုတ်ပြီသားလေးပြီးတော့ခိုင်မြတ်မွန်ကျော် ဟုတ်ရှိပါရှင် okay ဟုတ်ပြီသမီးလေးပြီးတော့ Ivan Taylor ဟော ဟုတ်သိပါတယ် ဟိန်ထူးစောယောက်ျားလေးလားဟလာသားလေးဟုတ်ပြီသားတွေ့ပြီသားကိုတွေ့နေတယ်တီချာနောက်ပြီးတော့ကျူကျူမင်းဆို ဟုတ်ရှိပါတယ်တချင် သမီးလေးကျူကျူမင်းဆိုကဘယ်ပါလဲအခုတချာရွှေ့မှတွေ့တာဟုတ်ဘူး ဟုတ်ချင်ဟုတ် ကျူကျူမင်းဆိုကဘယ်သူလဲ သမီးတချင် သမီးဆိုတော့သမီးကိုတီချာမတွေ့ဒါလားသမီးဒီမှာအခုတီချာအကြီးတွေ့နေတာလားဟလာရီးနေတာဟုတ်ပြီဟုတ်ပြီသမီးလေး okay okay သမီးပြီးတော့ယူရကိုကို ဟုတ်ချင် ယူရကိုကိုလေးပြပါအောင်တီချာကိုမျက်နှာလေးဟိုဘာကြီးလဲဖွင့်လိုက်သမီးလေးဗီဒီယို သမီးဖွင့်လာရချင် အေးဟုတ်ပြီမြင်ပြီသမီးโอเคပြီးတော့ဇူဇူးဆန်ကိုဇူဇူးသမီးလေး အဲ့လိုရပြီ ချက်သမီးလား โอเคဟုတ်ပြီအင်္ဂါကျော် အဲ့မှာပတ်လာတော့သူက ဒီမှာချက် โอเคဟုတ်ပြီသမီးကျွန်းလဲဝရီကျွန်းလဲဝရီသမီးလေးကျွန်းလဲဝရီရှိလားတွေ့သေးဘူးနော်နောက်တစ်ခုကပါလဲစွမ်းအာတာဆို ချက်ဒီမှာပါ အေးဟုတ်ပြီသားလေးโอเคโอเคပြီးတော့ကောင်းခန့်ထွန်းထွန်း ဟုတ်ချက်ဒီမှာ โอเคဟုတ်ပြီသားပြီးတော့ခိုင်မြင့်စု ချက်ဒီမှာပါ ခိုင်မြင့်စုဒီမလေးတစ်ချက်မမြင် ချက်သမီးဒီမှာချက် အေးဟုတ်ပြီဟုတ်ပြီโอเคခိုင်မြင့်စုโอเคပြီးတော့မေးစပယ်ရှင်လက် ဟုတ်ချက် မေးစပယ်ရှင်လက်သမီးတို့သမီးလေးပြပါအောင်ဒီရှုံး အလောဟုတ် ဒီကတော့ဖွင့်ထားတယ်ဒီရှုံးမင်းအေးဟုတ်ပြီသမီးလေးโอเคပြီးတော့ဖူးမြတ်ပွင့်ဟုတ်ပြီတွေ့ပြီသမီးကိုတွေ့တယ်ဒီချက်ဖူးမြတ်ပွင့်ကိုတွေ့တယ်ပြီးတော့မင်းပါလဲမင်း rock ပါလဲဘယ်လိုခွဲရမှာလဲ middle point မင်း rock point လား point လား point လား point point okay okay ဒါလေးဟုတ်ပြီတီဟာစော ဟုတ်ကဲ့ရှင် ဟုတ်ပြီဒါပြီးတော့မျက်စုထိုက် ချက်ရှိပါတယ် okay ဟုတ်ပြီသမီးလေးအဲ့ဒါဆိုတယောက်ပဲမတွေ့ဘူးเนาะရှင်လဲဝတီတော့မတွေ့ဘူးเนาะ okay ဟုတ်ပြီတီရှော့ရောတွေ့လားဒါတို့သမီးတို့တွေ့တယ် ကဲ เนาะ တွေ့ပါ ဟုတ် တယ် ချက်ရတစ်ချက် အေးပါပြပြကြီးဝတ်ထားတယ်เนาะ okay ဟုတ်ပြီအဲ့တော့တီရှော့နာမည်ကเนาะတီရှော့အပြည့်စုံဆိုရင်စူစီတင်เนาะသမီးတို့သားတို့ကဒါကတော့တီရှော့တို့တီရှော့စူစီခေါ်လဲရတယ်เนาะသားတို့သမီးတို့ကြိုက်တယ်လို့ခေါ်ပါဟုတ်ပြီเนาะ okay เนาะ okay အဲ့တော့တီရှော့ကသားတို့သမီးတို့ကို science မှာ physics ကိုသင်ပေးမှာเนาะ okay အဲ့တော့ teacher တခုလေးသားတို့သမီးတို့အခုရှင်းပြပေးမယ်เนาะသားတို့သမီးတို့အခုထိုင်နေတဲ့ပုံစံလေးတွေအတိုင်းထိုင်နေတာကို teacher ကျေးဇူးတင်ပါတယ်เนาะ teacher တို့က online เนาะ class ဆိုပြီးတော့တချို့ကလေးတွေကเนาะအိယာပေါ်မှာပက်လက်တို့မှောက်ခုံးတို့เนาะအဲ့လိုမျိုးတွေထိုင်နေတာတော့မဟုတ်သေးဘူးပေါ့เนาะသားတို့သမီးတို့ပဲเนาะ teacher တို့ကတယောက်နဲ့တယောက်เนาะလူချင်းမတွေ့ရတော့လဲ online မှာ teacher တို့ကမြင်နေတဲ့အတွက်ကြောင့်ဘာပဲဖြစ်ဖြစ်ဆရာမကို respect ပေးတော့အားဖြင့်သားတို့သမီးတို့ဒီလိုမျိုးလေးတွေတေးသေးချာချာလေးထိုင်ပြီးတော့နော်ဒါ face to face တင်တဲ့ပုံစံအတိုင်းပဲတင်နေတဲ့အတွက်ကြောင့်တင်နေဖို့အတွက်ထိုင်နေတဲ့အတွက်ကြောင့် teacher သားတို့သမီးတို့ကျေးဇူးတင်ပါတယ်နော် okay ပြီးသွားတဲ့အခါကျတော့ teacher တင်မဲ့ method လေးကိုသားတို့သမီးတို့ပြောပြပေးမယ်နော် teacher ကနော် teacher center method နဲ့မတင်ဘူး teacher center method ဆိုတာဆရာမအရွယ်ရှင်းနေတာအကုန်လုံးတောက်လျှောက်ကိုဆရာမပဲရှင်းနေမယ်သားတွေသမီးတွေကမမေးခွင့်မရှိဘူးနော်ဆရာမပြောသမျှကိုအကုန်လုံးထိုင်နားထောင်ဒါကို teacher မကြိုက်ဘူးနော် okay နော် teacher ကြိုက်မှာ teacher တင်မှာဒီ student center method
student center method ဆိုတာသားတို့သမီးတို့ကို center ထားပြီးတော့ teacher ကသင်ပါ teacher ရှင်းမယ်ပြီးသွားရင် teacher ရှင်းနေတဲ့အချိန်မှာသားတို့သမီးတို့ကနားမလဲတာရှိရင်မေးလို့ရတယ်မေးလို့ teacher စိတ်မဆိုးပါဘူးသားတို့သမီးတို့နော်ဟုတ်ပြီနော်မမေးရင်တော့ teacher စိတ်ဆိုးမယ်ကွာအဲ့ဒါတော့နော်ဟုတ်ပြီနော်မေးပါသားတို့သမီးတို့မရှင်းဘူး teacher ကြီးဒါကတော့ဒီလိုလေးမရှင်းဘူးနော်ဒါကတော့ဒီလိုလေးမဖြစ်နိုင်ဘူးလားသားတို့သမီးတို့မေးတဲ့အတွက်ကြောင့် teacher သားတို့သမီးတို့စိတ်မဆိုးဘူးနော်အေးဟုတ်ပြီနော်အဲ့တော့မေးမယ်အဲ့လိုမေးပြီးတော့ teacher ကလည်းတင်နေပြီးတင်သွားပြီးတဲ့အချိန်ကြာလို့ရှိရင်သားတို့သမီးတို့ teacher မေးမှာနော် teacher မေးတဲ့အချိန်မှာလည်းပြန်ဖြေပါအဲ့ဒါဒီပါလဲဆိုရင်အဲ့ဒါ teacher တို့ student center method ပဲနော်ဆရာနဲ့ဆရာမနဲ့အပေးယူတယောက်နဲ့တယောက်နော်ဟာ teacher ဒါလေးတော့ဥမာဖုံးပြရေး teacher ကိုဒါလေးတော့ပြောပြပေးပါဟုတ်လားဟေးမဟုတ်ဘူးလားဟုတ်ရင်လည်းဟုတ်တယ်မဟုတ်ရင်လည်းမဟုတ်ဘူးဟုတ်လားဖုံးပြဖြေတဲ့အဖြေကိုဥမာကျူရေဖုံးပြဖြေတဲ့အဖြေကမှန်လားမှားလားသမီးရေဒါလေးကိုပြန်ပြောပြပေးအဲ့လိုမျိုးเนาะဒီလိုပုံစံလေးနဲ့ teacher သွားမှာဟာဆရာမပြောသမျှကိုအကုန်လုံးငုတ်တုတ်ကြီးထိုင်ပြီးတော့နားထောင်ပြီးတော့တိတာတွေရောမတိတာတွေရောဟိုဆရာမကိုကြောက်ပြီးတော့မမေးရဲတာတွေရောဘာတွေရော teacher အဲ့ဒါကိုမလိုချင်ဘူးเนาะအရေးကြီးတာဒီဘာလဲဆိုသားတို့သမီးတို့နားလည်သွားဖို့အရေးကြီးတယ်အဲ့နားလည်ဖို့အတွက်ကိုမရှိဘူးဆို teacher မေးတာမေး teacher ပြောပြပေးမယ်เนาะပြောရလို့ teacher စိတ်မဆိုးပါဘူးเนาะ okay เนาะဟုတ်ပြီเนาะပြီးတဲ့ခါကြာလို့ရှိရင် teacher ကသားတို့သမီးတို့အခုဗီဒီယိုဖွင့်လာဆိုသားတို့သမီးတို့ရဲ့မျက်နှာလေးကို teacher မြင်နေတယ်မြင်နေတော့ teacher တို့ရဲ့ teacher စာသင်ခဲ့တော့เนาะလုံသက်25နှစ်ကျော်မှာကျောင်းသားတိုင်းကိုမျက်နှာလေးကိုကြည့်လိုက်ရင် teacher သိပြီဘယ်ကျောင်းသားကတော့ဆရာမသင်နေတာအာယုံစိုက်ပြီးနားထောင်နေတာလေမောရင်သူ့အတွေးတွေကဘယ်နေရာကိုရောက်နေတယ်လဲเนาะဟုတ်ပြီเนาะအဲ့လိုမျိုးဆိုတာ teacher ကသားတို့သမီးတို့ရဲ့မျက်နှာလေးတွေမျက်လုံးလေးတွေကိုကြည့်ပြီး teacher တို့သိတယ်เนาะအဲ့ဒါကြောင့် teacher ကအခုဗီဒီယိုလေးတွေကိုဖွင့်ထားပြီးတော့သားတို့သမီးတို့ဒါ teacher မြင်နေရတဲ့အတွက်ကြောင့်နော်အဲ့တော့ teacher ကတော့တခုတော့ပြောမယ်နော်ဒီနေ့တော့ teacher ပုံကိုသားတို့သမီးတို့မြင်ရမယ်နောက်နေ့ကျရင်မမြင်ရတော့ teacher ကတော့ teacher ရဲ့ video ပိတ်ထားမှာဘာလို့ဆိုတော့ teacher ကသားတို့သမီးတို့ကိုစာရှင်းတဲ့အခါကြားလို့ရှိရင် white board လိုဟာမျိုးကိုသုံးပါနော်အဲ့ဒါသုံးတဲ့အတွက်ကြောင့်အဲ့မှာရေးမယ်ချွတ်မယ်ဆိုလို့ရှိရင်သမီးတို့သားတို့က teacher အတန်တော့ကြားမယ်ကွာ teacher ရုပ်တော့မမြင်တော့ဘူးကွာနော်အဲ့ဒါကိုတော့ sorry ပါနော်ခွင့်လို့ကြပါဟုတ်ပြီလား teacher တို့ကသမီးတို့ထင်မှာပေါ့သမီးတို့သားတော့အမလီငါတို့မျက်နှာကြီးကြားတော့မြင်ထားရတယ် teacher သူ့မျက်နှာကြားတော့မပြဘူးဆိုတော့မဟုတ် teacher white board သုံးတဲ့အခါကျရင် teacher screen မှာအပြည့်ယူလိုက်တဲ့အခါကျတော့ teacher မျက်နှာမမြင်တော့အဲ့ကြောင့် teacher ရဲ့ video teacher ပိတ်ထားလိုက်ပါနော် okay နော်အဲ့တော့သားတို့သမီးတို့ကမေးပါမေးတဲ့အတွက်ကြောင့် teacher စိတ်မဆိုးပါဘူးနော်နောက်တစ်ခုက teacher မေးတဲ့အခါမှာသားတို့သမီးတို့ပြန်ဖြေပေးပါနော်တချို့ကလေးတွေရှိတယ်သားတို့သမီးတို့ဒါ teacher မြင်ဘူးတယ်ကြုံဘူးတယ်မေးလိုက်တဲ့အချိန်မှာမပြောရဲဘူးဘာဖြစ်လို့မပြောဆိုငါပြောလိုက်တဲ့အဖြေကမှားသွားလို့ရှိရင်တခြားလူတွေကဟာဒီကောင်ကြီးကတော့ငပေါ်ကြီးပဲနော်အမလီသိလည်းမသိဘူးလို့ထင်မှာစိုးလို့ဆိုပြီးတော့မဖြေတဲ့ကလေးတွေရှိတယ်ဒါ teacher မြင်ဘူးတယ်နော်အဲ့လိုမျိုးဆိုလို့ရှိရင်သားတို့သမီးတို့ဘာဖြစ်လဲအမှားကိုမသိဘူးပေါ့အမှားမသိတဲ့အခါကျတော့ teacher ကမှားသွားတယ်ဆိုတာကိုပြင်ပေးလိုက်လို့ရှိရင်အမှန်ကိုသားတို့သမီးတို့ရောက်သွားပြီဆိုရင်စာမေးပွဲကြရင်ဘာဖြစ်သွားပြီyou know okay ပေါ့အဲ့လိုမဟုတ်ဘဲနဲ့အမှားကိုအမှားတိုင်းကြီးပဲသိနေမယ်ဆိုရင်သားတို့သမီးတို့စာမေးပွဲမှာအဲ့အမှားတိုင်းကြီးပဲဖြေလိုက်ရင်သားတို့သမီးတို့ဘာပြောရအမှားကြီးတွေသွားမှာပေါ့ဟုတ်ပြီလားအဲ့တော့ teacher မေးတဲ့အချိန်မှာဖြေမှားမှန်လူဆိုတာသားတို့သမီးတို့အကုန်လုံး perfect ဆိုတာအကုန်လုံးမရှိဘူးမှားတဲ့ချိန်လည်းမှားမှာပဲเนาะမှန်တဲ့ချိန်လည်းမှန်မှာပဲအမှားသိရင်အမှန်ကိုပြင်လို့ရတယ်မှန်ပြီဆိုသားတို့သမီးတို့အတွက်ဒါစာမေးပွဲအတွက် okay ပဲเนาะ teacher မှားသွားလို့ရှိရင်လည်းထောက်ပြပါเนาะ teacher စိတ်မဆုံးတော့ဟာ teacher ဒီနေရာတော့မှားနေတယ်เนาะ teacher ဒါတော့မှားနေတယ်ဆိုရင် teacher ကြည့်လိုက်မယ် okay ဟုတ်တယ်ဟေးမှားတယ် teacher ဝင်ခံမယ်မှားတယ်ဝါတယ်သားတို့သမီးတို့ကြီးเนาะဟုတ်ပြီเนาะကဲငါတို့အမှန်ကိုပြင်ရအောင်ဒီလိုမျိုးလာမယ်เนาะသားတို့သမီးတို့ဟုတ်ပြီเนาะအဲ့တော့ဘာပဲဖြစ်ဖြစ်အခု teacher ပြောသွားတဲ့အတိုင်းလေးကိုဆက်ပြီးတော့လုပ်သွားကြပါเนาะ okay เนาะကဲအဲ့ဒါဆိုအခု teacher တို့စမယ်ခဏလေး teacher screen share လုပ်လိုက်မယ်မြင်လားသားတို့သမီးတို့ဒီမှာအခု teacher ခဏလေးချစ်ပြလိုက်မယ်မြင်လားသားတို့သမီးတို့ချစ်ပြတာမြင်တယ်နော် okay နော်ဟုတ်ပြီ okay ကဲနောက်တစ်ခု teacher ပြောပါမယ်သားတို့သမီးတို့ကို teacher စာသင်နေတဲ့အချိန်မှာလေသားတို့သမီးတို့အာယုံစိုက်ပြီးတော့လိုက်နားထောင်ပေးပါနော်ဘာဖြစ်လို့လဲဆိုတော့ physics ဒီနော်သားတို့သမီးတို့ရဲ့ခေါင်းထဲကိုလေ theory concept ရောက်ဖို့အရေးကြီးတယ်နော် physics မှာ
problem စေလာမယ်ဒါတားတို့သမီးတို့အခု pre IG ပဲဖြစ်ဖြစ် real IG ကိုပဲဆက်တက်မဲ့ပဲဖြစ်ဖြစ် concept ကိုခေါင်းထဲမရောက်ဘဲနဲ့တားတို့သမီးတို့တချို့ကလေးတွေရှိရပုံစံအလွတ်ကျက်တာကွာအဲ့လိုပုံစံအလွတ်ကျက်နေတားတို့သမီးတို့ physics မှာယူမယ်နော်ဟုတ်ပြီလားနော် theory concept ကိုခေါင်းထဲကိုရောက်သွားပြီဆိုရင်တားတို့သမီးတို့ဘယ်လိုပုံစံပဲလာ scene ပဲဖြစ်ဖြစ် unseen ပဲဖြစ်ဖြစ်တားတို့သမီးတို့အကုန်လုံးဖြည့်နိုင်တယ်တွက်နိုင်တယ်နော်အရေးကြီးတာကဘာလဲဆိုရင် theory concept ခေါင်းထဲရောက်ဖို့အဲ့လို theory concept ခေါင်းထဲရောက်ဖို့အတွက်ကို teacher စာသင်နေတဲ့အချိန်မှာတားတို့သမီးတို့ကအခု teacher ဒီမှာ share ထားတဲ့ Harry Whiteboard လို့ screen ပေါ်မှာ teacher ရေးသမျှတွေကိုတားတို့သမီးတို့အာရုံစိုက်ပြီးတော့ teacher ပြောသမျှတွေအာရုံစိုက်ပြီးလိုက်နာထားနော်ပြီးတော့မှ teacher ကူးကြတော့ဟေးတားတို့သမီးတို့ရေးဆိုရင်တားတို့သမီးတို့ exercise book ထဲမှာကူးမယ်နော်ဟုတ်ပြီနော်ဘာဖြစ်လို့လဲဆိုတော့ theory concept ကိုခေါင်းထဲမရောက်ဘူးဆိုတားတို့သမီးတို့ဘလို့မှပုံစံကိုတွက်လို့မရနော် okay နော်ပုံစံကိုအလွတ်ကျက်တဲ့အကျင့်ကိုဖျောက်ပါအဲ့ဒါဒီလုံးဝမလိုချင်ဘူးတာ teacher လဲနော်ဟုတ်ပြီနော်အဲ့တော့ theory concept ရဖို့အတွက်ကိုနောက်တစ်ခုတားတို့သမီးတို့ textbook တွေပေးထားပြီအခုဆရာကောင်းကဟိုအားထင်တယ် teacher တင်တယ်8နဲ့9နဲ့ပေးထားတယ်ဟုတ်လားတားတို့သမီးတို့နော်ဒီကောင်ကဒါ7တစ်ခုရှိတယ်ဒီ7ကို teacher အရင်စတင်တယ်ဘာလို့ဒီ7ကိုသင်ရလဲဆိုတော့ဒီ7ထဲမှာပါတဲ့ chapter တွေကိုတားတို့သမီးတို့သင်သိသွားမှ8 9မှာဒီကောင်ကအဆက်8 9ကဒီ7ရဲ့အဆက်အသွယ်သွားမှာအဲ့တော့ teacher ဒီ7ကိုသင်မယ်ဒီ7မှာကတားတို့သမီးတို့မှာမရှိတဲ့အတွက်ကြောင့် teacher လိုအပ်တဲ့စာသင်ပြီးွားရင်လိုအပ်တဲ့ notes လေးတွေကို teacher ထုတ်ပေးမယ်အဲ့ဒါကိုတားတို့သမီးတို့ like ကူးထားပေါ့နော် okay နော်အဲ့တော့7တင်တဲ့အခါမှာကျတော့တားတို့သမီးတို့က textbook မရှိတဲ့အတွက်ကြောင့်နော်အကယ်၍ teacher ရှင်းသွားတဲ့အချိန်မှာလိုတဲ့ထင်တာလေးတွေဆိုလို့ရှိရင်ဘေးမှာခဲနံလေးတွေနဲ့ like မှတ်ပါနော်ဥပမာအပြင်တားတို့သမီးတို့8ကွာ8တင်ပြီပေါ့ဥပမာ teacher ပြောပြမယ်8ပြမယ်ဒီမှာ8ဒါ8နော်8ကိုတင်ပြီဆိုရင်အခုဒီမှာအခု teacher chapter ဆိုရင်ဘယ်ကနေစမလဲဆိုရင်ခဏလေး teacher ပြပြီးဒီမှာ10ကနေစမယ်နော်တားတို့သမီးတို့တွေ့တယ်နော်အဲ့10ကနေစပြီဆိုရင်အခုဒီမှာ teacher ကတားတို့သမီးတို့မှာဒီ8ရှိတဲ့အတွက်ကြောင့်ဒီ chapter တွေကိုသင်ပြီဆို teacher ရှင်းသွားပြီးတဲ့အခါကျရင် notes မပေးတော့ဘူး notes အတွက်လိုတာတွေကိုဒီထဲမှာဒီလို highlight အဲ့လို highlight အနီးတွေနဲ့ teacher လုပ်ထားတာတွေ့လားအဲ့လို highlight တွေလုပ်ပေးမယ်နော်သို့တော့အခုစတင်မဲ့ chapter 7မှာတော့ teacher တို့ကတားတို့သမီးတို့မှာမရှိတဲ့အတွက်ကြောင့် teacher ဘေးမှာ teacher ကနေပြီးတော့ရေးပေးမယ်လိုတာလေးတွေနော်အဲ့တော့တစ်ခုရှိတာကတားတို့သမီးတို့အဲ့ဥပမာအပြင်ဒီလိုမျိုး text နဲ့သင်ပြီဆိုရင်နော် highlight လုပ်မယ်ဆိုရင် teacher ရှင်းနေတဲ့အချိန်မှာဒီ text ထဲမှာမပါဘဲနဲ့ကိုသိချင်တဲ့ point တွေရှိရင်အဲ့ဒီဘေးမှာခဲနံနေနဲ့အကုန်ရေးပါနော်ဟုတ်ပြီနော် textbook ဆိုတာလေတားတို့သမီးတို့ပေးလိုက်တာအလှကြည့်ဖို့မဟုတ်ဘူးခေါင်းအုံးပြီးတော့အိတ်ဖို့မဟုတ်ဘူးနော်ဟုတ်ပြီနော်လိုတာတွေကိုဒီထဲမှာအကုန်လုံးမှတ်ပါနော်ဟုတ်ပါဘာပဲဆိုတော့ teacher physics ကသမီးတို့သားတို့ရယ်တင်နေရင်းနဲ့ဒီ text ထဲမှာမပါတာတွေရှိလို့ရှိရင်မင်းတို့ဘေးမှာမှတ်တာဘာဖြစ်လို့လဲဆိုတော့အဲ့လိုမမှတ်ရင်မင်းတို့စာမွေးလဲနီးလဲနီးရောပြန်ကြည့်ကဟာဒါကြီးကဘာကြီးပါလဲဟဲ့ဘယ်တော့ကဘယ်လိုမျိုးဒီလိုရောက်လာတာလဲဒါဖြစ်တယ် teacher လည်းဖြစ်တယ်အဲ့တော့ teacher ကတော့အမြဲမှတ်တယ်နော်အမြဲစာ teacher ရဲ့စာအုပ်တွေမှာဆိုပွားစာအုပ်ကျဲနေတာ teacher ခဲတံနဲ့လိုက်မှတ်တာအဲ့တော့မှတ်ပါနော်စာအုပ်ဆိုတာဒီ textbook ဆိုတာငါ teacher ပြောသလိုနော်ဖတ်ဖို့မှတ်ဖို့ပါနော်ခေါင်းအောင်အိတ်ထားဖို့မဟုတ်ဘူးနော်သားတို့သမီးတို့နော်အဲ့ဒါကိုတော့ teacher အခါခါပြောတယ်နော်ဘာဖြစ်လို့ဆိုတော့ခလေးတယောက်ဒီစာလုပ်တယ်မလုပ်တယ်ဆိုတာသားတို့သမီးတို့အဲ့ textbook ကိုကြည့်လိုက်ပြီးပြီအဲ့ textbook ကိုဖွင့်ကြည့်လိုက်တော့အဲ့ textbook ကလေးအမလေးဖြူပွေးတန့်စင်ပြီးတော့ခေါင်းရိုးတော်မကြိုးဆိုတော့ဒီကောင်စာမလုပ်ဘူးလေဟုတ်ပြီနော်အဲ့လိုမဟုတ်ဘဲနဲ့အထဲမှာဘလဘွားစာကျဲရေးထားပြီဆိုတော့အဲ့ကလေးစာလုပ်ပြီလေနော်ဘာဖြစ်လို့လဲဆိုတော့သူလိုချင်တာတွေသူသိချင်တာတွေသူအာယုံစိုက်ပြီးဆရာမပြောတာကိုနားထောင်ပြီးတော့လိုချင်တဲ့ point လေးတွေသူမှတ်ထားတဲ့အတွက်ကြောင့်ဒီစာအုပ်မှာသူရှုပ်ပွားနေတာအဲ့လိုမဟုတ်ဘဲနဲ့အမလေးထိုင်လို့လူကတော့အခုဆို PC ရှေ့မှာတော့ထိုင်နေတာပေါ့ကွာအတွေးတွေကလွင့်မျောပြီးတော့ဆရာမတင်တာလဲ तू မသိနော်အဲ့ဒါ live အမှန်လဲ तू မသိအဲ့လိုတွေဖြစ်နေတဲ့ကလေးတွေလည်းရှိတယ်နော်အဲ့ဒါကြောင့် teacher ပြောပြတာနော် okay ဟုတ်ပြီကဲဒါဆိုရင်တို့တွေအခုစာတင်ကြဆိုအဲ့တော့အခုပထမဦးဆုံးတင်မှာကတော့ teacher က7ထဲမှာလည်းမပါသေးတော့ chapter နော်ဒါဒီ7ထဲမှာပဲမပါဘူးဘာဖြစ်လို့ teacher ကဒါကိုသင်ရတယ်လဲဆိုရင်ဒါကိုမသိရင်သားတို့သမီးတို့ physics မှာအဓိက basic သားတို့သမီးတို့တိုက်တလုံးစောင့်တဲ့အခါကျရင် construction ခိုင်တယ်လို့ပဲ sorry ဗာလဲ foundation ခိုင်တယ်လို့ပဲသားတို့သမီးတို့အခု foundation ချပေးမယ် teacher
နော်ဒီအခု teacher ဒီနေ့သင်သွားမယ်အချက်လက်တွေကသားတို့သမီးတို့မသိလို့မဖြစ်ဘူးဒါကိုသိမှသားတို့သမီးတို့ရှေ့ဆက်သွားရမယ် real ID ရောက်ရင်လည်းဒါတွေက base ပဲသားတို့သမီးတို့တိုက်ကြီးတစ်လုံးရဲ့ foundation ပဲနော်တိုက်တစ်လုံးစောင့်တဲ့အခါ foundation မခိုင်မဲနဲ့အပေါ်တက်ပြီးတော့အမိုးမိုးကြည့်ပါလားဘာဖြစ်မလဲပြိုကျမှာပေါ့အဲ့လိုပဲအခု teacher အခုသားတို့သမီးတို့ကို physics က foundation ကို teacher စပြီးတော့သင်ပေးမယ်နော်အဲ့ဒီ foundation ဒီ7ထဲမှာလည်းမပါဘူး8 9ထဲမှာလည်းမပါဘူး teacher ဘာ teacher တခြားစာအုပ်ခန်းဒီ teacher ထုတ်ပေးတာဒါပေမဲ့ဒါတွေကိုသားတို့သမီးတို့သိရမယ်မသိလို့မရဘူးနော် okay ဟုတ်ပြီကဲအဲ့ဒါဆိုတော့အခုရှွန်းလဲဝတီဆိုတာရောက်ပြီလားယင်သမီးလေးရှွန်းလဲရောက်ပြီလားမရခဏလေး teacher ကြည့်လိုက်ရောက်ဘူးထင်တယ်နော် okay အဲ့ဒါဆိုသူဒီနေ့မတက်ဘူးဖြစ်မှာပေါ့နော်ဟုတ်ပြီခိုင်မြင့်စုသမီးလေးဟိုကဖွင့်လို့မရဘူးလားဗီဒီယိုတီချာသမီးဖွင့်လာတယ်တီချာဒီမှာဘာမှမမြင်ဘူးသမီးလေးတီချာဟုတ်ချာကွန်ပျူတာနောက်တစ်ခုမှဖွင့်လာတယ်တီချာကွန်ပျူတာကသမီးပြောတာကိုချာကမကြားရတော့မှ screen ကြည့်မှုတော့ဖွင့်လာတယ်တီချာဟုတ်ပြီ okay ဟုတ်ချာစွမ်းရောတာစွမ်းငါ့ကိုလူဗာလဲမျက်မှန်နဲ့လူကြီးပဲပြထားတယ်ချက်သားရှိရအဲ့သားလေးနင်ဖွင့်လို့မရဘူးလားငါသားတခါတလေရတခါတလေမရအောင်ဘာဖြစ်တာလဲအဲ့ဒါဘာလည်းမသိဘူး Oh my god အခုမရဘူးလားအခုမရအောင်okay ဟုတ်ပြီကဲအဲ့ဆိုအခုဒုစတင်တော့မယ်စာတင်မယ်နော် okay အဲ့တော့အခု teacher တင်မှာဘာလဲဆိုရင် quantity နော်မကူးသေးနဲ့နော် teacher ရှင်းပြပေးတာအောင်လိုက်နားထောင်မယ်ပြီးွားတော့မှသားတို့သမီးတို့လိုတဲ့ notes တွေကို teacher ပေးပါမယ် quantity နော် okay နော်အဲ့တော့ quantity ဆိုတာဘာလဲဆိုရင်သားတို့သမီးတို့သူကလေကရိယာတစ်ခုနဲ့နော် measure လုပ်လို့ရတယ်အော်နောက်တစ်ခု teacher ပြောအောင်မယ် teacher အခုရှင်းတဲ့အခါကျရင်မြန်မာလိုရှင်းမယ်သို့တော့နော် physics term နေကြလို့ရှိရင် teacher အင်္ဂလိပ်လိုပဲပြောတော့မယ်နော်ဥပမာအဖြစ်ဆိုရင်ကွယ် quantity ကို teacher ပမာဏတို့ magnitude ကိုပမာဏတို့နော်အဲ့လိုမျိုးတွေ teacher မပြောတော့ဘူးနောက်ပိုင်းသားတို့သမီးတို့တွေ့မဲ့ velocity ဆိုရင်အလျင်တို့နော်ဟုတ်လားဟိုဗာလဲ acceleration ဆိုအရှိန်တို့အဲ့လိုမျိုး teacher မပြောတော့ဘူးနော် physics term တွေအကုန်လုံးကို teacher အင်္ဂလိပ်လိုပဲပြောရမယ်နော် okay နော်ရှင်းတဲ့ခါကျရင်နော်မြန်မာလိုရှင်းပေးမယ်နော် okay အဲ့တော့အခုဒီမှာ quantity ဆိုတာဘာလဲဆို teacher တို့က instrument တစ်ခုနဲ့နော်ဓာတ်ရိုက်တိုင်းလို့ရတယ် measure လုပ်လို့ရတယ်အဲ့လိုဟာမျိုးကို teacher တို့က quantity လို့ခေါ်တယ်ပြီးသွားတဲ့ခါအဲ့ quantity မှာဘာပါမလဲဆိုရင်သားတို့သမီးတို့2 parts ပါမယ်1ကဘာလဲဆို magnitude နော်နောက်1နောက်တစ်ခုကဘာလဲဆိုရင် unit ဥပမာအဖြစ်ကဲ teacher အခုပါကောင်းခန့်ထွန်းရေးသားရဲ့အသက်ဘယ်နှစ်နှစ်ရှိပြီလဲသားလေးသားအသက်ဘယ်လောက်လဲသား73 14ရောက်တော့ဟင်သား73ဟာအရန်ငယ်တာဗောသားလေး okay 73နော်ဟဲ့ကောင်းခန့်ထွန်းရဲ့အသက်က73နဲ့သားလေးနင်73လလားယင်သားလေးနင်73လသားလေးလားသားလေး73ရက်သားလေးလား73နာရီသားလေးလားတာနီအနောက်မှာဗာထည့်ပေးရမလဲတားလေး year နှစ်ထည့်ပေးရမယ်ဟုတ်လားနော် I am 13 years old ပေါ့ဟုတ်ပြီလားအဲ့တော့ဗာထည့်ပေးရမယ်တာ years ထည့်ပေးရမှာပေါ့ years မထည့်ရင်နော်တားတို့သမီးတို့က73လို့ပြောဒါလိုလဲကူပြောလိုက်တာကွာဒါ teacher စိတ်မစိုးပါဘူးတို့အပြင်မှာတော့ဒီလိုပဲပြောကြတော့ဟဲ့နေ့အသက်ဘယ်လောက်ရှိပြီလဲ56လေဟဲ့ငါအသက်ဘယ်လောက်ရှိပြီလဲ64လေဒီလိုပဲပြောကြတာပဲတို့တော့အဲ့လို56တို့64တို့ဆိုတာရဲ့အနောက်မှာနှစ်ဆိုတာပါမယ်မပိုင်56ဆို56ရက်သားလားဟဲ့လား56လသားလား56နာရီပဲရှိသေးလားမွေးထားတာဒီလိုမျိုးလာမယ်ဒါ teacher physics side ကနေကြီးတဲ့အခါကျရင်လို့ရှိเนาะသားတို့သမီးတို့အဲ့တော့အခုဒီမှာဆိုရင်ကောင်းခန့်ထွန်းက73ဆိုရင်73နှစ်ကဲအခုဒီမှာကျန်သားတို့သမီးတို့ဒီမှာ73နှစ်ဆိုအဲ့မှာဘာပါလာပြီဒီမှာ73ဆိုတဲ့ကဏ္ဍပါလာပြီเนาะပြီးွားရင်ဒီမှာ year ဆိုတာပါလာပြီအဲ့ဒီ73ကိုဘာခေါ်လဲဆိုရင် teacher တို့က magnitude လို့ခေါ်တယ် physics မှာနော် year ဆိုတာကဘာလဲဆိုရင်အဲ့ဒါ unit ဟုတ်ပြီလားအဲ့ဒါဆို hey 13 years ဒီ quantity နော်တို့တော့သူ့ကို measure လုပ်မယ်ဆိုရင်အသက်ကိုတော့ measure လုပ်လို့မရဘူးပေါ့နော်ဟုတ်ပြီနော်ဒါပေမဲ့ကဲအခု teacher အခုသားတို့သမီးတို့ teacher နောက်တစ်ခုပြောပြမယ်အခုဒီမှာ teacher ရဲ့ PC မှာတွေ့တာ2:52 PM နော်အခုနေ့လေ2နာရီနော်52မိနစ်โอเคနော်သားတို့သမီးတို့2နာရီ52မိနစ်မကြည့်2
magnitude hour unit 52 magnitude minute unit okay အဲ့တော့အခုဒီမှာဒီ2နာရီနဲ့52မိနစ်ဆိုတာကိုတခြားတို့တိုင်းလို့ရမယ်ထင်လားကောင်းခန့်ပိုင်းဒါလေး ဟုတ် တိုင်းလို့ရမလား ရတယ် ဘာနဲ့တိုင်းလဲဒါလေး အချိန်နဲ့ ဟဲ့ အချိန်နဲ့ အချိန်နဲ့မတိုင်းဘူးလေဒါအဲ့ဒီကောင်ဒီဘာလဲဆိုတော့ time ဆိုတဲ့အချိန်ရဲ့အောက်မှာရှိတယ်အချိန်ကိုဖော်ပြတာ time ကိုဖော်ပြတာဒါပေမဲ့2နာရီ52မိနစ်ရှိနေတယ်ဆိုတာဒါဘယ်လိုလုပ်သိလဲကဲပြောစမ်းတီချက် နိုင်ကြည့်လိုက်လို့ ဟဲ့ နိုင်ကြည့်လိုက်လို့ ဘာကြည့်လိုက်လို့ နိုင်ကြည့်လိုက်လို့ နာရီပေါ့အေးပေါ့ဟုတ်ပြီလားနော်ဟုတ်ပြီနော်2နာရီ52မိနစ်သိချင်ဒီချာတော့ဘာဖြစ်လဲဒီကောင်ကိုနာရီကြည့်တာကိုအဲ့ဒါဆို we can measure not time by clock ဟုတ်လားဟုတ်လား ဟုတ် အေးအဲ့ဒါကိုပြောတာသားတို့သမီးတို့ဟုတ်တော့ measure by clock အိမ်မှာထိတ်ထားတဲ့တိုင်ကနာရီတွေကြည့်ရင်သိတယ်အဲ့လိုပဲနောက်တစ်ခုဘာနဲ့တိုင်းလို့ရသေးလဲနိုင်ထာဝရဘာနဲ့တိုင်းလဲသား watch right watch နဲ့လည်းတိုင်းလို့ရတယ်ဟုတ်ပြီနော် okay ဒါဆိုရင်အခု teacher တို့က2နာရီ52မိနစ်ကိုနော်မကြည့်နော်နာရီ clock နဲ့လည်းတိုင်းလို့ရလဲ watch နဲ့တိုင်းလို့ရဒီမှာဒီနှစ်ခုစုံဒီ instrument အဲ့ဒါနဲ့ဓာတ်ရိုက်ကိုငါတို့တိုင်းလို့ရတယ်နော်အဲ့ဒါကြောင့် teacher တို့ကဟဲ့ဒီ2နာရီ52မိနစ်ဖြစ်တဲ့ဟဲ့ဒီ time ဒီ quantity နော် okay နော် quantity မှာသူက physics နဲ့ဆိုင်တဲ့ quantity ဖြစ်တဲ့အတွက်ကြောင့်သူ့ကိုဘာခေါ်မလဲဆို teacher တို့က physical quantity လို့ခေါ်မယ်ဟုတ်ပြီနော် physical quantity အဲ့တော့ဒီ time ဒီ physical quantity ရဲ့အမျိုးအစားတစ်ခုဖြစ်ပါတယ်နော်သူ့ကိုဘာဖြစ်လို့ teacher တို့က time ကို physical quantity လို့ခေါ်နိုင်ပါတယ်လေသူ့ကို teacher တို့က instrument ဖြစ်တဲ့ clock တို့ watch တို့နဲ့ဓာတ်ရိုက်တိုင်းလို့ရပါတယ်ပြီးရင်သူ့မှာဘာပါလာပါလဲ2နာရီ52မိနစ်ဆိုတော့ဒီမှာ2နာရီ magnitude ပါတယ် hour unit ပါတယ်เนาะအဲ့ဒါကြောင့် teacher တို့ကဒီ time ဒီ one of the physical quantity เนาะ physical quantity တစ်ခုဟုတ်ပြီเนาะဒါ time ကဲပြီးသွားရင် teacher တစ်ခုပြောပြအောင်မယ်โอเคနောက်တစ်ခုပြောမယ် length နော်ဥပမာပြင်ကျူနေတဲ့အရာဒီနားမှာရှိတယ်နော်ဟုတ်ပြီနော်ဒီနားမှာကွာဟိုကဗာလဲတခြားတို့ဗာလဲ Junction City ရှိတယ်နော်အဲ့တော့ကျူနေတဲ့အိမ်နဲ့ Junction City နဲ့ကတခြားပြောမယ်နော်52 km กว่าတယ်နော်ဟုတ်ပြီနော်အဲ့လိုပြောလိုက်ပြီဆိုရင်ကဲသားတို့သမီးတို့အဲ့မှာကြည်စမ်းအဲ့ကျူရဲ့အိမ်နဲ့ဒီ Junction City နဲ့ဂျားမှာရှိတဲ့အကွာအဝေးကိုဒီရှာတို့တိုင်းလို့ရမလားမရဘူးလား instrument နဲ့ဖုံးပြအကာဟုတ်တိုင်းလို့ရတယ်တိုင်းလို့ရတာဘာနဲ့တိုင်းမယ်ပြောဟိုတိုင်းနဲ့ဆက်တယ်တိုင်းနဲ့ဆက်ပြစီတခုတိုင်းနဲ့ဆက်ဆိုတော့ဘယ်လိုဟာမျိုးလဲငါသားရဲ့ပြောပါဦးဟုတ်လေfeedbox အဲ့လို feedbox ပေဂျိုးလို့ဟာမျိုးနဲ့ပေဂျိုအေးဟုတ်တယ်ပေဂျို okay เนาะအဲ့ဒါဆိုဟိုဟာပေါ့ဗာလဲ measuring tape ပေါ့เนาะ okay measuring tape နဲ့တိုင်းမယ်ဟုတ်ပြီကဲနောက်ဇူဇူဘာနဲ့တော့တိုင်းလို့ရသေးတယ် length ဆိုအဝေးဆိုတော့ measuring tape နဲ့တိုင်းမယ် proton လေးတွေကွာဥမာစာအုပ်တဲ့အလျားတို့နော်ဥမာစပွဲရဲ့အလျားတို့အဲ့ဒါလေးတိုင်းမယ်ဆိုဒီဘာနဲ့တိုင်းမယ်ချက်ပေးတယ်နဲ့ဟုတ်ပြီပေးတယ်ဟုတ်ပြီ ruler နောက်သားတို့သမီးတို့ဟိုလေ engineer တွေလေတိုင်တာလေဒီလိုမျိုးလေအဝိုင်းလုံးကြီးလေဒီလိုအဝိုင်းလုံးကြီးအဝိုင်းလုံးကြီးပြီးဒီကနေပေကျိုးရွှီဆိုဒီလိုဆွဲထုတ်လိုက်တာရှိတယ်အဲ့ဒါ measuring tape ဟုတ်တယ် measuring tape measuring tape measuring tape ဆိုတာကဥမာပြီးအဲ့ဒါပေချိုးကိုပြောတာဟိုကောင်ကမီတာရူးกว่าမီတာရူးဆိုတာရှိသေးတယ်အဲ့ measuring tape ကဟုတ်တယ်ဒီအဝိုင်းကြီးမီတာရူးဆိုတာရှိသေးတယ်ပေတန်လိုမျိုးပဲ तू ကဟိုဒိုးတွေဟိုဗာလဲအထက်ဆိုင်တွေပါဆို guide တန်ပါညာရှိတယ်လို့မျိုးပဲကွယ်နော် तू ကနောက်တဲ့ဟိုဟာတစ်ခုရှိတယ်အဲ့ဒီကောင်ကမီတာရူးအရှေ့ तू ကမီတာနဲ့ပါတာနော်မီတာရူးနဲ့တိုင်းလို့ရတယ်ကဲ okay ဟုတ်ပြီကဲမလင်ငါသားတွေသမီးတွေလူတွေမမြင်ငါ
လိုက်ရှာအောင်မယ်ကဲမင်းတော့အခုဒီမှာချမ်း length ကို teacher တို့ကနော် measuring tape နဲ့လည်းတိုင်းလို့ရတယ် ruler နဲ့လည်းတိုင်းလို့ရတယ် meter rule နဲ့လည်းတိုင်းလို့ရတယ်အဲ့ဒါဆိုအဲ့ဒီ length က physical quantity ဟုတ်လားမဟုတ်ဘူးလားပြောစမ်းသားလေးဟုတ်ပါရှင်ဟုတ်တယ်နော် okay မျက်စုရဲ့သမီးလေးဘာဖြစ်လို့ physical quantity လို့ခေါ်တယ်လဲဘာဖြစ်လို့တတ်မှတ်ကြတာလဲအတိုင်းတာနဲ့ယူနေပါ ဘာဖြစ်လဲသမီးအတိုင်းတာနဲ့ယူနေပါတယ်လားဟုတ်ပြီ measurement နဲ့ unit ပါလို့သမီးဘိုးလိုပြောမယ်ငါတို့နော်ဟုတ်ပြီလားငါတို့အခုကစပြီးတော့ဘိုးတွေဖြစ်သွားပြီနော်တယောက်နဲ့တယောက်နှုတ်ဆက်ရင်လည်းအခုဆို teacher အသားတို့သမီးတို့ good afternoon နဲ့နှုတ်ဆက်တော့မယ်နော်ဟုတ်ပြီလားနော်နောက်ပြီးပြန်ရင်လည်း bye bye ပဲနော်မလေးပြန်မင်္ဂလာပါဆရာမကျေးဇူးတင်ပါတယ်ဆရာမမလာတော့ဘူးနော် okay နော်ဟုတ်ပြီနော်ကျေးဇူးတင်ရင် thank you teacher တာပြောတော့နော်ကျေးဇူးတင်ပါတယ်ဆရာမတွေပါမလာတော့တို့ဘိုးတွေဖြစ်ပြီအကုန်လုံးနော် okay နော်အဲ့တော့ဒီမှာဆိုရင်လည်း teacher တို့က measuring tape နဲ့ ruler နဲ့ meter rule နဲ့ဓာတ်ရိုက်ကိုတိုင်းလို့ရတယ်နော်အဲ့ဒါကြောင့်ပြီးရင်သူ့မှာလည်းဘာပါလဲဒီမှာ magnitude ပါတယ် unit ပါတဲ့အတွက်ကြောင့်ဒီ length ဒီလဲ one type of physical quantity ပဲနော် okay နော်ကဲပြီးနောက်တစ်ခုပြောမယ်ဟုတ်ပြီဒီ teacher လူရှာလိုက်အောင်မယ်မေဇဘယ်ရှင်လဲကိုတွေ့သွားပြီ teacher ကဲသမီးလေးရေ teacher တော့ဖျားနေပြီသမီးရေကဲငါသမီးရေ teacher ရဲ့ temperature ဘယ်လောက်ရှိသလဲတိုင်းပေးစမ်းပါဘာနဲ့တိုင်းမလဲငါသမီးthermometer right okay နော်ဟုတ်ပြီthermometer နဲ့တိုင်းတော့မယ်ဟုတ်ပြီTHERMA နော် MA လားဟာ thermometer တော့ငါမေ့သွားပြီဟုတ်ကြပါဦးငါthermo ဆိုတော့ MO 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 နော် MED อ่ะနော် thermometer ဟုတ်ပြီနော် thermometer နဲ့တိုင်းမယ်နော် okay ကဲ okay ဟုတ်ပြီတမီးကပြောမယ်ကဲတမီးတိုင်းလိုက်တယ်ဒီချက်အပူချိန်ဘယ်လောက်ရှိလဲ96 degree Celsius ရှိတယ်နော်ဒီ C ဆိုတာလေသားတို့သမီးတို့အရင်တော့ centigrade နဲ့ပြောကြတယ်ကွာဟုတ်ပြီလားနော်အရင်တော့ဒုံငယ်ငယ်တော့ဒါ centigrade နဲ့ပြောတယ်အခုနောက်ပိုင်းစာအုပ်တွေမှာကျတော့ centigrade နဲ့မပြောတော့သူက Celsius နဲ့ပြောတာနော်သားတို့သမီးတို့ဟုတ်ပြီနော်96 degree Celsius ရှိတယ်ပေါ့နော်ဒါဆိုရင်အခုဒီကောင်ကဒီ temperature ကို teacher တို့က thermometer နဲ့တိုင်းလို့ရတယ်ပြီးရလာတဲ့အဖြစ်မှာ magnitude နဲ့ unit ပါတယ်ဒါဆိုတီးရဆိုဒီ temperature က physical quantity ဟုတ်လားမဟုတ်ဘူးလားသားလေးဟုတ်ပါတယ်ဟုတ်တယ်เนาะ okay เนาะအဲ့ဒါဆိုအခုသားတို့သမီးတို့က length တီးပြီး time တီးပြီး temperature ပြီးပြီကဲပြီးွားရင်နောက်တစ်ခုရှိသေးတယ်နောက်တစ်ခုက mass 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 ကဲ okay ကဲ Ivan ရေသားလေးအလေးချိန်ကိုအလေးချိန်ဘယ်လောက်ရှိလဲငါသား180 ဟုတ်ပြီ180ဆိုအနောက်ကဘာပါလဲပေါင် left ပေါင်ပါပြီเนาะဟုတ်ပြီเนาะသားလေးဒါတနည်းအားဖြင့်ဒါပေါင်ပေါ့เนาะအဲ့တော့180ပေါင်ဆိုတော့အခုအဲ့ဒါကို teacher တို့ကအပြင်ပမှာเนาะပြောနေကြတာအမလေးငါရဲ့အလေးချိန်ကဟဲ့ကိုအလေးချိန်က180ပေါင်ရှိတယ်လို့ပြောတယ်အဲ့180ပေါင်မှာအလေးချိန်လို့ပြောတာဒီတားတို့သမီးတို့အဲ့ဒါမှားတယ်เนาะ this is ဘာလဲဆို mass กว่าဟုတ်ပြီလားเนาะအလေးချိန်ဆိုတာကနောက် teacher ပြောပြပေးမယ်အခု mass ကိုပြောတာဥမာအဖြစ်တားတို့သမီးတို့မေမေတွေเนาะ teacher တို့တွေဈေးသွားတယ်ကြက်သားတစ်ပိတ်တာဝယ်လာတယ်နော်ဥမာအဖြစ်စိတ်သားနှစ်ပိတ်တာဝယ်လာတယ်ဟာအဲ့ဒါပြီးရင်ဈေးတဲ့ကိုနောက်ဈေးတဲ့တယောက်စီကိုသွားမယ်အမလီတော့ကျမရဲ့အချိန်ကလေအလေးချိန်ကလေပြည့်ရလားမသိဘူးတော့ချိန်ပေးစားမှအောင်ဆိုဟိုကချိန်ဟာအမရဲ့အလေးချိန်ပြည့်တယ်အဲ့လိုမျိုးပြောတယ်နော်အဲ့ဒီမှာတစ်ပိတ်တာနှစ်ပိတ်တာဒီအဲ့ဒါဒီ not အလေးချိန် in ဘော teacher of physics ကပြောရင် weight မဟုတ်ဘူးအလေးချိန်ကို physics မှာ weight လို့ခေါ်တယ် it is not weight နော်အဲ့ဒါဘာလဲဆို mass နော်အဲ့တော့ mass ဆိုတာဘာလဲဆိုတာတို့သမီးတို့ဥပမာအဖြစ်ဒီစကြက်သားတစ်ပိတ်တာဝယ်လိုက်တော့ဟဲ့မှာဟာကြက်သားတစ်ပိတ်တာအတုံးကြီးနော်အဲ့ကြက်သားတစ်ပိတ်တာအတုံးကြီးထဲမှာလေ substance လေးတွေရှိတယ်ဒီလိုမျိုးအမှုန်လေးတွေနော် okay နော်ဒါလေးတွေရှိတယ်အဲ့တော့ဒီအမှုန်လေးတွေအားလုံးကိုပေါင်းလိုက်တဲ့ total amount of substance ဒီအဲ့ဒါခုနပြောတဲ့ one vis တစ်ပိတ်တာဆိုတာအဲ့ဒါကိုပြောတာဒါတို့သမီးတို့နော်အဲ့ဒါဆိုအဲ့ဒီကောင်ဒီဟဲ့ကြက်သား one vis ဒီ mass နော် mass of the chicken ဟုတ်ပြီနော်okay နော် အဲ့တော့ mass ဆိုတာဒီဘာလဲဆိုရင် total amount of substance in the object ထဲမှာရှိနေတော့ substance တွေအကုန်လုံးကိုပေါင်းလိုက်တာဒီ one vis
ခုနဟိုသားလေးကိုဒီချက်မေးလိုက်တော့180 pounds ဆိုအဲ့180 pounds ဆိုတာအဲ့သားလေးရဲ့ခန္ဓာကိုယ်ထဲမှာရှိသော substance လေးတွေအကုန်လုံးကိုပေါင်းလိုက်အဲ့ဒါ180ရှိတာဟုတ်ပြီနော်ဒါဒီ mass နော်ဟိုက weight နဲ့မတူ weight ဆိုတာဘာလဲဆိုသားတို့သမီးတို့ဥမာဒီမှာကဘာကြီးဒါတီချာတို့ကဘာလုံးကြီးနော်ကဘာလုံးကြီးရဲ့အပေါ်မှာအခုတီချာတို့ဒီလိုမတ်တက်ရက်နေကြတယ်နော်အဲ့တီချာတို့ရဲ့ခန္ဓာကိုယ်ဟဲ့ကဘာလုံးကြီးရဲ့အလဲကနေပြီးတော့ force တစ်ခုနဲ့ဟဲ့လိုဆွဲချတယ်နော်ဟုတ်ပြီနော်အဲ့ဒါဘာခေါ်လဲဆိုမြန်မာလို့ဆိုရင်ကဘာဆွဲရခေါ်တယ်နော်ငါတို့ physics မှာဆို gravitational force လို့ခေါ်တယ်အဲ့ gravitational force ကြောင့်ဖြစ်ပေါ်လာတဲ့ဟဲ့ဒီတီချာတို့ရဲ့ဟာကိုမှတီချာတို့ကအဲ့ဒါ weight လို့ခေါ်တာနော်အဲ့တော့ weight နဲ့ mass နဲ့ကမတူပါဘူးနော်အဲ့တော့ weight ကဘယ်ပေါ်မှာမူတည်နေလဲဆိုရင်ကဘာပေါ်မှာရှိတော့ကဘာဆွဲအားပေါ်မှာမူတည်နေတယ်လို့ပဲသားတို့သမီးတို့လားကဘာပေါ်ရောက်သွားလို့ရှိရင်အဲ့လားကဘာပေါ်မှာသမီးတို့သားတို့ခန္ဓာကိုယ်ပဲနော်တို့တော့ကဘာပေါ်မှာရှိတော့ weight နဲ့သမီးတို့သားတို့လားကဘာပေါ်ရောက်သွားရင်လားကဘာပေါ်မှာရှိတဲ့ weight နဲ့မတူဘူးဘာဖြစ်လို့မတူလဲသိလား force မတူလို့နော် gravitational force နဲ့ဒီ gravitational force on the earth နဲ့ gravitational force on the moon နဲ့မတူဘူးမတူတဲ့အတွက်ကြောင့် weight ကပြောင်းသွားတာနော်ဟုတ်ပြီနော်လူကတော့ဒီလူပဲနော်ဥမာ main rock ဆိုရင် main rock ပဲ main rock ကဘာကြီးပေါ်မှာရှိတဲ့ weight နဲ့ main rock လားပေါ်မှာရှိတဲ့ weight မတူဘူးနော်ဘာဖြစ်လို့မတူလဲ gravitational force ပြောင်းသွားလို့ okay နော်ဟုတ်ပြီနော်သားတို့သမီးတို့အဲ့ဒါဆိုလို့ရှိရင်အခု mass ကကြတော့ဘာမှမဆိုင်ဘူးသူကဗါလေ teacher တို့ခန္ဓာကိုယ်ထဲမှာဝတ္ထုတစ်ခုထဲမှာအရာ object တစ်ခုထဲမှာရှိနေတဲ့ total substance တွေအကုန်လုံးပေါင်းလိုက်တာသားတို့သမီးတို့เนาะအဲ့ဒီကောင်ဒီဘာဖြစ်လဲဆိုရင် mass ဥပမာဖြင့် teacher ကြက်သားတစ်ပိတ်တာเนาะဒါဥပမာ teacher ပြောပြမယ် example ကြက်သားတစ်ပိတ်တာကို teacher ကရန်ကုန်မှာဝယ်တယ်ကွယ်เนาะရန်ကုန်မှာဝယ်တယ်ပြီးတော့အဲ့ကြက်သားတစ်ပိတ်တာကို teacher မန္တလေးကိုတည်သွားရင်အဲ့ကြက်သားတစ်ပိတ်တာရဲ့အဲ့ one piece ကမလျော့ပါဘူးသားတို့သမီးတို့ဒီအတိုင်းပဲเนาะဟေးမင်းမကျေနပ်ဘူးကွာမြန်မာပြည်ကနေအမေရိကကိုလေးပြန်နဲ့တည်သွားဆိုင်အမေရိကရောက်ရင်လည်းအဲ့ချက်သားရဲ့တပိတ်တာအဲ့ချက်သားရဲ့ပိတ်တာ one piece ပဲနော်ဟုတ်ပြီနော်ဟေးမကျေနပ်ဘူး Aussie ဆက်တယ်ကွာ one piece ပဲမင်းမကျေနပ်လို့လာကဘာပေါ်တက်သွားဆိုင် one piece ပဲနော်အဲ့တော့ mask ကတားလို့သမီးတို့ဘယ်နေရာမှာပဲဖြစ် university တစ်ခုလုံးထဲမှာဘယ်နေရာကိုပဲတက်တယ် mask က same value ပဲဘာဖြစ်လို့ same value ဖြစ်လဲ it does not depend on the gravitational forceနော်ဆွဲအားပေါ်မှာမမူတည်တဲ့အတွက်ကြောင့် teacher တို့ကတားတို့သမီးတို့က universe ထဲမှာဘယ်နေရာမှာပဲသွားအဲ့ object ရဲ့ mass ကပြောင်းလဲမှုမရှိဘူးเนาะ okay เนาะဒါတားတို့သမီးတို့နောက်ပိုင်း real IT ရောက်လာပြီဆိုရင်အဲ့ဒီကောင်တွေလာတော့မယ်เนาะအဲ့တော့အခုဒါ teacher ကတော့တားတို့သမီးတို့ကိုဟိုပါပေါ့เนาะနားလဲအောင်သိအောင်ဆို teacher ပြောပြပေးတာအဲ့တော့ကဲ mass ကိုပြန်ကြည့်အောင်အဲ့ mass ကို teacher တို့ဟိုပါတိုင်းလို့ရမယ်ထင်သလားရင်ခဏနေ teacher မေးဦးမယ်စွမ်းရည်စွမ်းဟုတ်ပြအေးမင်းအဲ့ mask ကိုလေတိုင်းလို့ရမလားဥမာသားလေးကွာမင်း marketplace သွားတယ်ကွာအဲ့ဒီမှာmarketplace သွားလိုက်ရောသွားပြီးသားအဲ့ဒီမှာပန်းသီး10လုံးဝယ်လိုက်တယ်အဲ့ပန်းသီး10လုံးကိုအဲ့မှာလေဆက်ကလေးရှိတယ်လေအဲ့ဆက်ကလေးပေါ်တင်လိုက်ဆက်ကလေးကတိသွားပြီးဓာတ်ဆိုရက်သွားပြီအဲ့ဒါဆိုကြီးလိုက်မယ်မင်းကိုဝန်ထမ်းကပြောမယ်အကိုရေနော်ဒါကတော့ဥမာအပြင်15 kg ရှိပါတယ်တာတိုင်းလို့ရတယ် okay အဲ့ဒီဆိုရက်သွားတဲ့စက်ကိုဘာလို့ခေါ်လဲရင်ဒါတိလာရင်မမေ့နေဟေးပါလဲဒါလေးမသိဘူးအေးမသိဘူးကဲဘသူသိလဲဟေး skill လာ skill လာ ပေါင်းချင်းတာ skill ပေါင်းချင်းစက်တို့မို့ skill အေး skill ဆောင်တယ် digital balance ခေါ်တယ်ငါသား digital balance ဟုတ်ကဲ့နော် digital balance ဘာဖြစ်လို့ digital လို့ခေါ်တယ်သိလား तू ကနံပါတ်ကလေးတွေပြေးတာကိုဒီပြေးပြီးတော့ balance ဆိုတာချိန်ခွင်ကွယ်ဟုတ်ပြီလား digital balance ဆိုတော့ဒါ तू ကဟိုဒီဆိုတော့ तू ကနံပါတ်ကလေးတွေပြေးပြီးတော့သွားတာကဲအဲ့လိုမျိုး balance ပဲလေနောက်တဲ့နံပါတ်မပြေးပဲနဲ့ balance တွေရှိတယ်ငါသားတွေသမီးတွေဘယ်မှာမြင်ဘူးလဲမြင်ဘူးတဲ့လူတရားလောက်ဒီချက်ကိုပြောစမ်းဘယ်မှာမြင်ဘူးလဲယူရိုဈေးတွေမရောက်ဘူးအေးဈေးထဲမှာရောက်ဈေးထဲမှာအဲ့မှာဈေးအဲ့ဒီမှာဈေးထဲမှာလေဈေးထဲမှာတွေလေဘာနဲ့သုံးနေကြချိန်ဝင်တာနဲ့ ချိန်ဝင်ချိန်ဝင်ဟုတ်တယ်ဟုတ်ပြီနော်အဲ့ဒီကောင်ကကြတော့ digital number လေးတွေမပေါ်တဲ့အတွက်ကြောင့်သူ analog လို့ခေါ်တယ်နော် analog balance ဆိုခေါ်တယ်နော်ချိန်ခွေနဲ့လည်းတိုင်းလို့ရတယ်နော်ဟုတ်ပြီနော် okay နော်အဲ့ဒါဆိုရင်အခုဒီမှာကြည့်အခုဒီမှာ mass ဖြစ်တဲ့ဒီ15 kg ကို teacher တို့က digital balance or analog balance နဲ့ဓာတ်ရိုက်
တိုင်းလို့ရတယ်ပြီးတော့ဒီမှာဘာပါလဲဒါပါလဲယူရသမီးလေးဒါပါလဲ15ရယူရရင် physical quantity physical quantity ဆိုတာ mass ကြီးကိုပြောတာသမီးလေးအဲ့ mass မှာ teacher ပြောတယ်နှစ်ခုပါရမယ်ဒီ15လေးကပါလေးလေ magnitude magnitude ဟုတ်ပြီဒီ kg ရရောသမီး kilogram တွေဟုတ်တယ်လေသမီးအဲ့ဒါကိုတတိယပြပါ unit เนาะဟုတ်ပြီเนาะအဲ့တော့အခု mass ဆိုတဲ့ physical quantity ကเนาะ digital balance or analog balance နဲ့ဓာတ်ရိုက်တိုင်းလို့ရတယ်သူ့မှာ magnitude နဲ့ unit နဲ့ပါတဲ့အတွက်ကြောင့်ဒီကောင်ဒီလဲ one of physical quantity ပဲเนาะအဲ့တော့သားတို့သမီးတို့အခု physical quantity ဘယ်နှခုသိနေပြီလဲ4ခုသိနေပြီเนาะ okay နောက်တစ်ခုပြောပြပေးမယ်ခဏလေးဒီတစ်ခါယောက်ျားလေးကိုငါမေးမယ်ကွာယောက်ျားလေးတွေဘာဖြစ်လဲဆိုတော့ electricity နဲ့ဆိုင်လို့တရားစောကလက်ကလေးထောက်ပြီးတော့သူအတွေးတွေပွားနေအဲ့တော့ငါတရားစောမေးတော့မယ်တရားစောသားလေးအိမ်မှာလေဟိုဟာရှေ့မှာလျှက်စစ်တက်တွေစီးနေတယ်မလားနော်ဟိုမီးချောင်းဖွင့်နေတို့နော်သားတို့မီးဖို့သုံးနေတို့ TV ကြည့်တယ်ဆိုဒါ electricity တွေသွားနေတယ်အဲ့ဒီကောင်ကိုလေ teacher တို့ကလေဘာခေါ်လဲဆိုရင်သားတို့သိလားသိမယ်မထင်ဘူးငါသားတော့သားတို့လည်းငယ်ပါသေးတယ် sorry teacher မပြောတော့ပါ15 ampere လို့ခေါ်တယ်เนาะ electricity ကို teacher တို့ကပြမယ်ဆိုလို့ရှိရင်เนาะဒီလို15 ampere လို့ပြော10 ampere စီးနေတယ်15 ampere စီးနေတယ်အဲ့လိုပြောတယ်အဲ့တော့ဒီ electricity ကိုတိုင်းလို့ရတယ်သားတို့သမီးတို့เนาะအဲ့ဒါဘာလဲဆိုလို့ရှိရင် ammeter လို့ခေါ်တယ်သူကဘယ်လိုလဲဆိုဒီလိုမျိုးလေးဒီမှာမှန်အဝိုင်းလေးနဲ့သားတို့သမီးတို့ပြီးရင်ဒီမှာသူက scale လေးတွေပါတယ်ဒီမှာမြားတံလေးနဲ့เนาะသားတို့သမီးတို့တိုင်းမြင်တဲ့ပစ္စည်းအတွက်ကိုဒီမှာသူကဝက်ဥလေးနှစ်ခုရှိတယ်ဥမာအပြင်ဒီမှာ battery လေးပေါ့သားတို့သမီးတို့က battery လေးတိုင်းမြင်နေဆိုအဲ့ battery ရဲ့ဒီဘက်ကငုတ်ကလေးကိုဒီမှာလာဆက်ပြီးတော့ဒီငုတ်ကလေးကိုဒီမှာဆက်အဲ့ခါမှာအဲ့မြားလေးကဒီကမှာ0ရှိမယ်အဲ့ဒီကနေဥမာအပြင်ဒီလိုတက်သွားမှာပေါ့เนาะအဲ့ဒါဆိုရင် teacher တို့ကဟိုက် battery ထဲမှာစီးနေတော့ current ကို teacher တို့တိုင်းလို့ရတယ်เนาะအဲ့တော့ဒီကောင်ဒီလဲဘာဖြစ်လဲဘာနဲ့ဓာတ်ရိုက်တိုင်းလို့ရလဲ measure byมาเลย ammeter เนาะ okay ပြီးတော့သူ့မှာရောဘာပါလဲဒီမှာ magnitude 15 unit ampere ပါတဲ့အတွက်ကြောင့်ကျွန်တော်တို့ကအဲ့ဒီအကောင်ကိုလာလဲဘာလဲဆိုရင်ဒါလဲ physical quantities ပဲเนาะသူကဘာလဲဆိုရင် current ကဲအဲ့ဒါဆိုအခု physical quantity ကတော့အားလုံးဘယ်နှခုရှိတော့9ခုရှိတယ်သို့တော့သားတို့သမီးတို့ရဲ့ level နဲ့နော်ညီတဲ့ teacher က5ခုကိုပဲသားတို့သမီးတို့သင်ပေးမယ်နော်ဘာတွေလဲ current temperature length ပြီးတော့ဒီမှာ time ပြီးတော့ mass နော်အဲ့တော့ဒါလေးကိုသားတို့သမီးတို့ကူးမယ်ဒါ notes မလာသေးဘူး teacher ရှင်းသွားတာကိုသားတို့သမီးတို့ပြန်ပြီးတော့ကြည့်တဲ့အခါကျရင်လို့ရှင်းဩဒါကြောင့် teacher ကဒါတွေကိုနော် physical quantity လို့ခေါ်ပါလားဆိုတော့သားတို့သမီးတို့သိရနော် okay အဲ့တော့ဒီမှာခေါင်းစဉ်အကြီးတက်လိုက်ဒီမှာ teacher ပြောပြမယ်ခေါင်းစဉ်ကြီးကိုဒီမှာ teacher အနီးနဲ့ရေးပေးထားတဲ့အတိုင်းတက် physical quantity ဆိုနော် physical quantities ဒီလိုတက်လိုက်တက်ပြီးအောက်မှာဒီမှာ current ဆိုဒါလေးရေးပြီး temperature ဒါလေးရေး length ဒါလေးရေးမယ်ပြီး time ဒါလေးရေးမယ်ပြီးဒါ mass ရေးမယ်နော် okay နော်ကဲကူးတော့ငါသားတွေတမီးတွေကျွန်တော်နောက်ဆိုတော့အလှည့်ကြပဲမေးမှတယ်လုံးဝဒီလူကိုကြည့်ပြီးတော့မေးနေကြော်ဝါးမှရှိတယ်လူများတဲ့အတွက်ကြောင့်
temperature ရဲ့တိုင်းရင် mass က current အဲ့လေးခုပဲကြည့်ရမှာနော် ဟာငါးခုလေသားလေး current ရဲ့ temperature ရဲ့ length ရဲ့ ဟုတ် time အဲ့ ရဲ့ ငါးခုပဲရေးရမှာနော် အေးဟုတ်တယ်သားလေးငါးခုပဲသားယူရပြီးပြီလားသမီးလေး ပြီးတယ်ဦးရှယ်ဟို အော် ဒီ အေး အောက်ဆုံးကလေးရှယ် အေး C L L O G U E လားရှယ် ဟုတ်တယ်ဟုတ်တယ် ဟုတ် အဲ့မဒါ A analog ဆိုတော့ဒါ AN ဖြစ်ရမယ်သိလားသမီးတို့ sorry ပဲဒါ teacher စလုံးမမှားပြီ ANALOGUE analog okay
Ôi teacher. ဝေးသမီး Oh,ဒီမှာဥပမာချက်15 kg မှာဆို kilogram unit လို့ခေါ်တယ်15ကိုတားရဆရာ teacher ဘယ်လိုခေါ်လဲ magnitude လေးသမီးလေး magnitude magnitude အေး ချက်ဘယ်လိုပေါင်းလဲ M A G N I T U D E ဒီမှာသမီး M A G N I T U D E နော် magnitude ဟုတ်ကဲ့ ကဲဒီချက်လောက်မေးမယ်ပြီးမပြီးကိုဒီချက်ကိုတစ်ချက်လေးဖြည့်ပေးပါစွမ်းပြီးပြီလားစွမ်း What was it? ဟုတ်ပြီစွမ်းပြီးပြီโอเคစွမ်းငါခုနမေးနေရနေစွမ်းပဲပြောက်သွားတယ်ဖူပြီးပြီလားဖူသမီးဖူမြတ် ဟုတ်ပြီပြီချေ ပြီးပြီနော်သမီးကောင်းခန့်မော် ဆက်ပြီးတော့ချက် ဟုတ်ပြီပါ ကောင်းခန့်မော်ပြီးပြီကောင်းခန့်ပိုင်ရော ဟုတ်ပြီပြီ ဖုံပြည့်ဒါသမီးဒါ ဟုတ်ပြီးပါပြီဗျ ဖုံပြည့်ပြီးပြီဇူဇူပြီးပြီလားသမီး ဟုတ်ပြီပြီ ပြီးပြီနိုင်ထာဝရသမီးလေး ချက်သားလေး sorry တားလေးပြီးပြီလားတားလေးပြီးပြီနော်ဟုတ်ပြီကျူရောသမီးပြီးပြီဟုတ်ပြီခိုင်ပြည့်စုသမီးလေး ပြီချက် ဟွာမျက်စုရောသမီးမျက်စုပြီးပြီနော်โอเคမေစပယ်သမီး ပြီးတော့ဟုတ်ပြီးတော့ချက် ဟုတ်ပြီတီဟာရေတားရေ ပြီးသွားပါပြီ โอเคအိုင်ဗန်ရောတား ဟုတ်ပြီပါ โอเคအိုင်ဗန်ပြီးပြီမျက်စုလေးသမီးပြီးလားသမီးလေးမျက်စုဟောခုနကဒီချက်မေးပြီးပြီတင်တယ်နော်သမီးကိုအေးမေးဟာအေးခိုင်မြတ်ကောသမီးလေးခိုင်မြတ်မွန်ကျော်သမီးလေးပြီးပြီနော်နောက်ဒီဘက်ကယူရအောင်ဒါသမီးရေ ပြီးပြီချေ โอเคเนาะပြီးပြီပြီးသွားတော့မေစပယ်လည်းမေးပြီးပြီဒီချက်အိုင်ဗန်လည်းမေးပြီးပြီနေဒီချက်လည်းနာမည်နဲ့လူတွေနဲ့တိတ်မမှတ်မိသေးဘူးကောင်းခန့်ပိုင်ရောမေးပြီးပြီလားဒါလေးနေ ဟုတ်ပြီးသွားပြီ အိန္ဒြာကျော်သမီးလေး မပြီးသေးဘူး အေးသမီးလေးကူရတယ်သမီးကူ စလားချေပြီးတော့ อ๋อအေးစာပြောတာပါငါသမီးရဲ့ဒီဟာလည်းမေးပြီးပြီနိုင်ထာဝရမေးပြီးပြီကျူကိုလည်းမေးပြီးပြီဒီချက်နော်ဒီချက်လူတွေများတော့ဟုတ်ပြီကောင်းခန့်ထွန်းသားလေးပြီးလားပြီးသွားပြီနော်ခိုင်မြင့်စုသမီး ဟုတ်ပြီးသွားချက် ဟုတ်ပြီမေရော့ကေ ပြီးသွားချင်း ဟုတ်ပြီဖုံးပြည့်ရောသားပြီးပြီနော် ဟုတ်ပြီးပါပြီခင်ဗျဟုတ် ဒီချက်လူတွေများတော့ဖူးမြတ်ပွင့်ကိုမေးပြီးပြီလားသမီးမမေးရသေးဘူးဖြစ်နေဒီချက် မေးပြီးသွားပါပြီ မေးပြီးပြီနော်โอเคကောင်းခန့်မော်ရောဟေးကောင်းခန့်မော်သားလေး ပြီးပါပြီချက် အေးဟုတ်ပြီကဲโอเคအဲ့ဒါဆိုအားလုံးပြီးပြီနော်ပြီးပြီဆိုကဲဒီချက်အခုနောက်တစ်ခုပြောပြပြီအော်ဒါကိုဒီချက်ဟိုမှာလုပ်ပေးမယ်အခု physical quantity ဆိုအဲ့ physical quantity ရဲ့အဓိပ္ပာယ်လေးနော်နောက်တစ်ခုဒီချက်ပြောပြအောင်မယ်ဒီသားတို့သမီးတို့အခုဒီ pre IG မှာပဲဖြစ်ဖြစ်နော်မဟုတ်လို့သားတို့သမီးတို့ real IG ကိုရောက်ပြီစာမွေးဖြေတော့မယ်ဆိုရင်ပဲဖြစ်ဖြစ်အဲ့ real IG မှာပဲဖြစ်ဖြစ်အခု pre IG မှာ teacher မေးခွန်းထုတ်ရင်ပဲဖြစ်ဖြစ်ဘယ်တော့မှ teacher define the following အောက်ပါတို့ကိုအဓိပ္ပာယ်ဖွင့်ပါဆိုပြီးတော့velocity လို့ quantity လို့နော် vector တို့ scalar တို့ teacher ဘယ်တော့မှအဲ့လိုမျိုးမရေးခိုင်းဘူးအဲ့ဒါဖြစ်တဲ့အတွက်ကြောင့်သားတို့သမီးတို့ကအခု teacher ရေးပေးမဲ့ physical quantity ရဲ့ means ကိုနော်သားတို့သမီးတို့ကအလွတ်ချက်စရာမလိုဘူးနော် bla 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 အမလေး physical quantity is bla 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 အဲ့လိုချက်စရာမလိုဘူးတို့တော့ဘာဖြစ်ရမလဲသိအောင်တော့သားတို့သမီးတို့ဖတ်ထားပါဟုတ်ပြီနော် teacher မေးခွန်းမှာဘယ်တော့မှ define the following ဆို definition တွေကိုမမေးပါဘူးနော်တို့တော့ဘာဖြစ်လဲ definition ရဲ့အဓိပ္ပာယ်ကိုတော့သားတို့သမီးတို့သိရမယ်နော်အဲ့ဒါကိုတော့ teacher ဟိုဟာလုပ်မယ်နော်သားတို့သမီးတို့ပြောမယ်နော် okay ဟုတ်ပြီကဲအဲ့ဒါဆိုအခုဒီမှာ teacher က physical quantity ရဲ့အဓိပ္ပာယ်လေးသားတို့သမီးတို့ကိုရေးပေးမယ်ဘာလို့ဒါကိုသိရမယ်လေဒါကိုမရေးထားပေးလို့ရှိရင်သားတို့သမီးတို့ကအခုတော့တတိယမှာပေါ့နောက်တစ်ပတ်လောက်နေအဲ့ဒါမေ့ပြီနော်ဒါ teacher သိတယ်အဲ့တော့ဘာပဲဖြစ်ဖြစ်ဒါတော့ physical quantity ရဲ့အဓိပ္ပာယ်လေးကိုတော့သားတို့သမီးတို့ရေးပေးမယ်အဲ့တော့
ဒါလေးကိုလိုက်ကူးပါ ချဲအဲ့လိုက်ကူရမှာလား အကူရမယ်ငါသမီးကူးရမယ်ကူးပါသမီးဆက်လိုက်ကူးတော့သမီးတို့သားတို့ အဲ့လေးကိုကူးသားတို့သမီးတို့ ဖုံပြေအာကာရေတားရေနီးမျက်နှာလေးငါကြည့်ချင်တော့အော်အေးဟုတ်သားပဲငါမမှတ်မိဘူးကဲဆိုတော့ပြီးလောက်ပြီထင်တယ်နော်ထိတ်ဆုံးကနေစမေးတော့မယ်ကျူကျူသမီးလေးပြီးလားကျူကျူပြီးပြီနော်โอเคဟုတ်ပြီခိုင်မြင့်စုသမီးရေ ဟုတ်ပြီးချဲ ပြီးပြီဟုတ်ပြီဖုံမြတ်သမီးရေ ဖုန်းသမီးဟုတ်ပြီးပြီ ပြီးပြီနော်သမီးလေးအေးဟုတ်ပြီအဲ့မဲ့ကောင်းခန့်မော်တားရေ ပြီးပါပြီချာ โอเคဖုံပြေတာပြီးပြီโอเคခိုင်မြတ်မွန်ကျော်သမီးလေး ဟုတ်ပြီးပါချဲ ယူရသမီးရေ ပြီးပြီချဲ အေးပြီးပြီโอเคနော်ယူရပြီးပြီတရားစောပြီးပြီလားတားလေး ဟုတ်ပါပြီ ပြီးသွားပြီ ivan တားရေ ဟုတ်ပြီးပြီချာ ဟုတ်ပြီနိုင်ထာဝရတား ပြောပါဦးရှင် မမတော့နော်တီချာစူးသမီး ပြီးချဲ အေးပြီးပြီโอเคဖူးမြတ်ပွင့်တီချာမေးပြီးပြီလားဖူးမြတ်ကို မေးပြီးပါပြီ အေးမေးပြီးပြီနော်ကောင်းခန့်မော်လည်းမေးပြီးပြီကောင်းခန့်ပိုင် ပြီးပါပြီ ပြီးသွားပြီနော်ဟိုဟာလည်းဟိုအောက်လည်းဖုံးပြအကာလည်းမေးပြီးပြီလားမမေးရသေးဘူးဆရာသမား maybe why မေးပြီးပြီလားဒီမနေပါဘူးဟာသူကလည်းအရန်ကိုပြေး ချဲသမီးကိုမမေးရ အေးအေးအဲ့ဒါကြောင့်ဒီမှာအခုဒီချက်ကြည့်အောင်မယ်ဒီမှာသမီးလေးကောင်းခန့်ထွန်းထွန်း တက်ပြီးပါ အေးပြီးသွားတော့ဟဲ့မေးရော့ကော ပြီးပါရှင် โอเคကောင်းခန့်မော် ပြီးပါပြီချာ အေးဟုတ်သွားပဲငါလည်းစိတ်ညစ်တယ်စွမ်းအောင်စွမ်း ပြောပါချဲ စွမ်းနေဘာလို့ဗီဒီယိုမဖွင့်မဲနဲ့နေဘာတွေလုပ်နေလဲ ဘာသာဗီဒီယိုပွင့်ထားတယ် ဗီဒီယိုဖွင့်တာနေငါတို့လူပုံကြီးမျက်လုံးနဲ့ဟိုမျက်မှန်ကြီးနဲ့ထိုင်နေတဲ့လူပဲငါမြင်တယ်တန်းတာ အဲ့ဒါကြားပုတ်ပေါ်ရပေါ်လားအဲ့မှာ မပေါ်မျက်စုရောသမီးပြီးလားမျက်စု ဟုတ်ပြီးပါချဲ ပြီးပြီနော်ခိုင်မြင့်စုသမီးလေးပြီးလားငါမေးပြီးလားမသိခိုင်မြင့်စု ဟုတ်ဒီချဲမေးပြီးချဲ အေးခဏနေသမီးရေငါလည်းလူချန်ခဲ့ဒီချက်ငါကြတော့မမေးဘူးဒီမဲ့အိန္ဒရာရေသမီးရေ ပြီးတော့ချဲ ဟုတ်ပြီဟိုဟာမေးစပယ်ရောသမီး ချာမမေးရသေးချဲခုမှမေးရ အေးပြီးပြီနော် ဟုတ်ရေးလို့ပြီးပြီချဲဟုတ် အေး sorry ပါရဲ့အဲ့ကြံခဲ့ရင်လည်းစိတ်မစိုးကြပါနဲ့နော်ဒီချက်ဒီပါဆိုဒီမှာခဏရွေ့နေလို့စွမ်းနေပြောတယ်တော့ငါ့ကိုလူပုံမြင်တာနဲ့မမြင်ဘူးငါအဲ့မှာနေအဖိုးလားမသိထိုင်နေတယ်ငုတ်တုတ်ကြီး ဒီမှာအဲ့ဒါ ဖိုးလားမသိငုတ်တုတ်ကြီးထိုင်နေတယ်ငါအဲ့ဒါပဲတွေ့တယ်စွမ်းရင်နော်โอเคအဲ့ဒါဆိုအကုန်လုံးဒီချက်မေးပြီးပြီနော်ကဲအဲ့ဒါဆိုအခုဒီမှာဒါ physical quantity ရဲ့အဓိပ္ပာယ်အဲ့တော့ဒီချက်ခုနပြောသလိုနော်ဒီချက်မေးဖို့မှာဘယ်တော့မှ define the physical quantity လို့မမေးဘူး
နော်တို့တော့သားတို့သမီးတို့ကတိထားရမယ် physical quantity ဆိုတာဘာလဲတိုင်းလို့ရရမယ်ပြီးရင်သူ့မှာဘာပါမလဲ magnitude နဲ့ unit ပါမယ်ဒါအောင်သားတို့သမီးတို့တိထားမယ်အဲ့လိုတိထားဖို့အတွက်ဆိုတာသားတို့သမီးတို့ဖတ်ထားမှရမှာပေါ့နော်သားတို့သမီးတို့ကာတွန်းဖတ်တယ်လို့ပေါ့ကွာဒါလေးကိုဖတ်လိုက်ပေါ့နော်ဖတ်ထားပါနော်ကြက်တာတော့အလွတ်ကျက်ပြီး blah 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 နဲ့အဲ့လိုကြက်တူတွေနှုတ်ပြီးထွက်တယ်လို့မျိုးမကြက်နဲ့အဲ့ဒါတွေတို့တွေမလို့အဲ့ခစ်တွေကြံခဲ့ပြီနော်ဟုတ်ပြီနော်အဲ့တော့အခုဒါကိုကြက်မယ်ဒါကိုသားတို့သမီးတို့ဖတ်မယ်ကဲပြီးရင်ဒီချက်ကအဲ့ဒီမှာဘာပါလဲဆိုတော့အဲ့မှာဒီသားတို့သမီးတို့ unit နော်အဲ့ unit ကိုဘာဖြစ်လို့ထည့်ရလဲဆိုတာကိုဒီချက်ပြောပြမယ်ဥပမာအားဖြင့်ဒီချက်တို့ကလူဆိုရင်လူ2ယောက်လူ3ယောက်အဲ့လိုပြောလာမဟုတ်ရင်လူ3ကောင်နော်ဟိုဟာဗာလဲလူ2ကောင်လို့အဲ့လိုပြောလာကဲခိုင်မြင့်စုဘယ်လိုပြောလဲသမီးလေးလူ2ယောက်လူလို့ပြောတာလူ2ကောင်လို့ပြောလာ လူနှစ်ယောက် လူ2ယောက်လို့ပြောမှာပေါ့ကဲအဲ့ဆိုအိန္ဒြာကျော်ရေခွေးတွေတွေ့ရောခွေးဟဲဟိုမှာကျန်ခွေး9ယောက်လို့ပြောမလားခွေး9ကောင်လို့ပြောမလားသမီး ခွေး9ကောင် ခွေး9ကောင်လို့ပြောမယ်အဲ့ဒီမှာအခုဒီမှာကြည့်နော်သားတို့သမီးတို့2ယောက်9ကောင်နော်အဲ့ဒီမှာကြည့်သားတို့သမီးတို့2ယောက်မှာရောက်ပြီး unit အဲ့ unit ကဘာရဲ့ unit လဲဆိုလူရဲ့ unit သားတို့သမီးတို့ဒီလိုပဲဒီမှာခွေး9ကောင်မှာ9ပြီးရင်ကောင်ဒီဘာလဲခွေးရဲ့ unit နော်အဲ့ဒါကို teacher တို့ကတွားပြီးတော့ဟဲ့ခွေး9ယောက်လူ9ကောင်လို့ပြောလို့မရဘူးသူသက်ဆိုင်ရာ quantity မှာသူသက်ဆိုင်ရာ unit တွေရှိတယ် unit အရေးကြီးတယ်ဆိုတာအဲ့ဒါကိုပြောတာဒါတို့သမီးတို့เนาะ teacher တို့ရဲ့ဒီနေ့စဉ်သုံးနေတဲ့ environment မှာလည်းအသုံးပြုနေတာဒီတိုင်းပဲဥပမာရေခွဲဒီရေခွဲဒီရေကို teacher ရေတပလင်းလို့ပဲပြောရမှာပေါ့ဟုတ်လားရေတဘူးရေတပလင်းအဲ့လိုပဲပြောမှာပေါ့ဒီဟာကိုသွားပြီးတော့ဟဲ့ရေတကောင်လို့ပြောလို့ no အဲ့ဒါမှားတာပေါ့เนาะဟုတ်ပြီเนาะအဲ့ဒါကြောင့် teacher ပြောတာ unit ဒီအရေးကြီးတယ် physics မှာเนาะသားတို့သမီးတို့အဲ့တော့သားတို့သမီးတို့ဒီစာမေးပွဲဖြည့်တဲ့အခါမှာเนาะ real IGE ဖြည့်ပြီးကွာသားတို့သမီးတို့ question လာပြီဆိုအဲ့ question ရဲ့ရှင်းမြင့်တဲ့စာကပါမှာအောက်မှာဘာပါလဲဆို instruction ဆိုပါတယ်အဲ့ instruction မှာတခါတည်းပါပြီးသားဘာပါလဲ unit ကိုထည့်ပါเนาะ unit မမေးခဲ့ပါနဲ့ unit မေးရင်အမှတ်လျှော့မယ်မဟုတ်လို့ရှိရင် unit မှားရင်အမှတ်လျှော့မယ်ဆိုတဲ့သဘောကဥပမာသားတို့သမီးတို့အခု mass ကိုသားတို့သမီးတို့တွက်လိုက်တယ်ပေါ့m is equal to 15လာခဲ့အဲ့မှာဘာမှမထည့်လို့ရှိရင်လေအဲ့မှာအမှတ်လျှော့ဘူးသူတို့ကเนาะ real IG မှာเนาะအဲ့လိုမဟုတ်ဘဲနဲ့လေ15ကိုเนาะသူကဥပမာအဖြစ်ကွာ second ဆိုလာထည့်ရင် second ဒီ mass က unit မှာမဟုတ်တာเนาะဟုတ်ပြီเนาะ second ဒီဘာလဲ time ရဲ့ unit အဲ့ဒါဆိုအခုဒီမှာ second unit အမှားကြီးထည့်ထားတယ်เนาะအဲ့မှာအမှတ်လျှော့ဘူးเนาะ okay เนาะteacher စစ်သောစာမေးပွဲတွေမှာလေ teacher unit ကိုအရန်အလေးထားတဲ့အတွက်ကြောင့် teacher ရဲ့ marking scheme မှာဆိုအဲ့ unit ကမှားပဲမှားကြံမဲကြံခဲ့အဲ့ဒီမှာအမှတ်တစ်မှတ်မှမပေးဘူး teacher ဥပမာအဖြစ်နောက်ဆုံးဒီအဆင့်မှာတစ်မှတ်ပေးမယ်เนาะသားတို့သမီးတို့က unit မပါရင်ပဲဖြစ်ဖြစ် unit မှားပြီးတော့ပဲရေးရင်ဖြစ်ဖြစ် teacher အဲ့မှာတစ်မှတ်မှမပေးဘူးဒါ teacher ရဲ့ marking scheme မှာเนาะ real IGE မှာဆိုရင်တော့သူတို့ကအမှတ်လျှော့တယ်ဒါဒီတခါတည်းသူတို့ instruction ရဲ့အောက်မှာတခါတည်းပါထားပြီးသားเนาะအဲ့တော့အခု unit ကိုအကြောင်းကို teacher အခုသားတို့သမီးတို့ပြောပြပေးမယ်เนาะခုနသားတို့သမီးတို့က base quantity 5ခု teacher ပြောပြီးပြီเนาะအဲ့ဒါကိုအခု teacher ခုနအခုဒီမှာအဲ့ဒါကိုတစ်ခါထပ်ရေးပေးမယ်ဒီမှာ base quantities เนาะ base quantities 5ခု number 1ခဏလေးမေဇဘယ်လေးတမီပြောတဲ့တတိရတဲ့ base quantity တစ်ခု time okay မျက်စုနောက်တစ်ခုပေးသမီးလေး temperature ကဲအဖိုးကြီးစွမ်းပြီးွားဟာ temperature ပြင်ဘာလဲ temperature ပြီးွားကြီးအဲ့ဆိုဒါ length ပြောလို့ရလား length ဟမ် length ဘာလဲ length ဆို length အော်ဘာနည်းတော့နည်းတန်တော့ကအရန်ကောင်းတော့ငါမဖမ်းမိဘူး okay length ဟုတ်ပြီခိုင်မြတ်မွန်သမီးလေးနောက်တစ်ခုပြော mass အဲ့ဒါသမီးဟုတ်ပြီယူရရေသမီးလေးနောက်ဆုံးတစ်ခုပြောပါဒီချုပ် current okay ဟုတ်ပြီအဖိုးရအတန်ထွက်အရန်ကောင်းတော့ငါမဖမ်းမိအဲ့တော့
တားတို့သမီးတို့ဒီ base quantity scale အောက်မှာဒါလေး၅ခုကိုထပ်ရေးပေးလိုက်ပြီးဒီချက်ပြောပြပေးမယ်เนาะသူ့ရဲ့ unit တွေဒါလေးကိုထပ်ရေးပေးလိုက်ပဲဆိုတားတို့သမီးတို့ဟိုသတိမရမှာဆိုခုနအကျန်းထဲမှာပဲပါတဲ့အတွက်ကြောင့်เนาะနေအဲ့အဖိုးကြီးကလေမျက်နှာထွက်လာတာနဲ့ငါ screenshot ရိုက်ထားအောင်မယ်အဖိုးကြီးမျက်နှာအဖိုးကြီးတကယ်ကိုမျက်နှာပဲငါမြင်နေအဖိုးကြီးမျက်နှာပဲမြင်နေငါနေမျက်နှာမမြင်ငါသားဟိုဒီတဲ့လုံးလို့မရအောင်တော့ setting ကလို့ကြည့်ရတော့ဘလို့တော့မလဲတော့မသိဘူးကြတော့ပြီးမှပဲတော့တခြားကြည့်လောက်အောင်မအေးပါအလကားနောက်တာပါငါသားရဲ့ဒီလိုစာတင်နေတဲ့အချိန်ကအခုကဒီနေ့ကနောက်ဆုံးချိန်ကြီးဆိုတော့နင်တို့လည်း boring ဖြစ်နေပြီအဲကြောင့်ဒီချက်တားတို့သမီးတို့ညံလေးရွှင်သွားအောင်ရှောက်နှောက်နေတာနော်ဟုတ်ပြီလားတားတွေသမီးတွေအပြုံးလေးကိုမြင်ချင်လို့နှမို့မျက်နှာသိတော့ပြောရကြတော့ဘာဖြစ်တယ်ပြောလို့ပြောနေပါတယ်လို့ပြောနေပါအေးပါနောက်မှနေ့ပြောငါ screenshot ရိုက်ပါမယ်နော် okay physics ဆိုနောက်ဆုံးအချိန်ဆိုတော့လေတားတို့သမီးတို့ပြင်းပြီပေါ့ကွာမပြင်းပါနဲ့ဒီချက်ရီးစရာတွေရှောက်ပြောပေးမယ်အခုပဲပြောနေပြီမှာအဖိုးကြီးကိုနောက်သားတို့သမီးတို့တွေဟိုပါလေဒီချက်တို့ Viber group လေးဖွင့်ပေးထားတယ်နော်ဆရာကောင်းပါလေနော်ဟိုပါယူရိုအဲ့ဒါကိုသိရလားသိရသိတယ်နော်ဟုတ်ကဲ့ join ထားပြီးပြီပဲအကုန်လုံးနော်အဲ့တော့အဲ့ Viber group မှာလေဟိုဒီချက်ဥမာအပြင်မေကွန်းနဲ့ပတ်သက်တာတွေပေါ့နော်ဥမာအပြင်ဟိုပါဆိုတော့ဒီချက်ဟိုဟာ book 7ဆိုလို့ရှိရင်သားတို့သမီးတို့ဟိုဟာသားတို့သမီးတို့မှာမရှိဘူးဆိုဒီချက်မေကွန်းတွေတင်ပေးရမယ်အဲ့မှာနော်အဲ့တော့သားတို့သမီးတို့အဲ့ Viber group မှာဒီချက်မေကွန်းတင်ပေးမယ်ပြီးဥမာ homework ပေးလိုက်တယ်ပေါ့အဲ့ homework ကိုဆိုလို့ရှိရင်လည်းဘယ်နေ့မှနောက်ဆုံးထားပြီးတော့တင်ပေးပါတို့နော်ပြီးွားရင်သားတို့သမီးတို့ကအဖြေတွေကိုဓာတ်ပုံရိုက်ပြီးတော့အဲ့ Viber group မှာပြန်တင်မယ်တင်တဲ့ခါကျရင်ဒီချက် correction ချိပေးမယ်ချိပေးပြီးရင်ဥမာဘယ်ပုံစံကတော့မှားနေတယ်ဆိုအဲ့မှားတာကဘလို့ဖြစ်တယ်ဆိုတာပြန်ပြီး comment ရေးပေးမယ်အဲ့တော့အဲ့ Viber group မှာဒီချက်တို့ဒါဟိုဟာသွားမှာနော် communicate လုပ်မယ်နော်ဟုတ်ပြီလားနော်ဒီချက်ပေးချင်တဲ့ information ရှိရင်လည်းအဲ့ပေါ်မှာတင်ပေးမယ်အဲ့တော့သားတို့သမီးတို့တစ်နေ့ကိုတစ်ချိန်လောက်တော့တစ်ခါလောက်တော့ Viber group လေးကိုဖွင့်ကြည့်နော်ဟုတ်ပြီလားဘာတွေတင်ထားလဲဆိုတာနော်တချို့ကတင်ရောကြည့်မကြည့်တော့ဘူး Viber group ကိုဒီတိုင်းထားလိုက်တာအဲ့တော့ဘာတွေတင်လို့တင်နေမှန်းလည်းမသိပြီးတော့မှဒီချက်ဟဲ့နင်တို့အိမ်စာမထပ်ဘူးလားဆိုဒီချက်ဘယ်တော့မှလဲတောင်းမသိဘူးလေသမီးမသိဘူးလေတို့လာမယ်နော်အဲ့တော့ Viber group ကိုတစ်နေ့တစ်ခါလေးလောက်တော့ဖတ်ခနဲ့ဖွင့်ကြည့်လိုက်ဟုတ်ပြီလားနော်โอเคနော်ကဲအဲ့ဒါဆိုအခုတားတို့သမီးတို့အကုန်ပြီးပြီထင်တယ်မပြီးတော့သူရှိရင်တစ်ချက်လောက်ပြောပါဒီချက်ဖြတ်မှာမဟုတ်လို့ပြီးပါပြီချက်ပြီးပါပြီ okay ဟုတ်ပြီเนาะအဲ့ဆိုဒီချက်ဖြတ်ပြီးရေအဲ့တော့အခုဒီချက် unit အကြောင်းပြောပြမယ် unit မှာအခု time နဲ့ temperature ရဲ့ length ရဲ့ mass ရဲ့ current ရဲ့ unit တွေခုနကလည်းသားတို့သမီးတို့သိပြီးပြီသို့တော့ဒီမှာဒီချက်သိအောင်ပြန်ပြီးတော့ရှင်းပြပေးမယ်ဟာဘာဖြစ်လို့ဒီကောင်ပျောက်သွားပြီဟိုးခဏလေးမလေးငါသားတွေသမီးတွေပုံပြောက်လို့မဖြစ်ဘူးเนาะပုံပြောက်သွားလို့ဖြစ်ပုံကအရေးကြီးတယ်ယူရိုမျက်နှာလေးတွေအမြင်ရမှစိတ်ချမ်းသာတယ်เนาะမွေးထားတာတော့သမီးတယောက်တည်းရှိရဒါပေမဲ့ဒီချက်မှာသားတွေသမီးတွေအများကြီးပဲရှိเนาะဘာလို့ဆိုဆရာမလှုပ်လာတာเนาะလှုပ်သက်က25နှစ်ကျော်ပြီဆိုတော့ဆရာမတပည့်တွေအများကြီးပဲအဲ့တော့တပည့်အကုန်လုံးဒီချက်သားတွေသမီးတွေလို့ပဲမှတ်တယ်เนาะသားတွေသမီးမမွေးရဘဲနဲ့ရထားတော့သားတွေသမီးတွေအများကြီးပဲသားသမီးတိုင်းကိုလည်းအကုန်လုံးချစ်တယ်စာမလှုပ်တဲ့ကလေးဆိုရင်တော့မဟုတ်နဲ့ဟေ့နော်ဟုတ်ပြီလားနော် okay ကဲအဲ့တော့အခုဒီမှာအခုဒီ share တို့ကြည့်ရအောင် quantities မှာ unit တွေပြောပြပေးမယ်နော်အရင်ဆုံးဘာလာမလဲဆို length နော်မကူကြနဲ့ဦးသားတို့သမီးတို့ length ရဲ့ unit ကနော်ဘာလဲဆိုမီတာနော် m သူ့ကိုအရှည်ဆုံးဒီလိုခေါ်တယ်သားတို့သမီးတို့ဒါ METE ရနဲ့ပဲပေါင်းပေါင်း TRE နဲ့ပဲပေါင်းပေါင်းကြိုက်တာနဲ့ပေါင်းနော် length ကိုသွားပြီးတော့ teacher တို့ကသူ့ရဲ့ unit သူ့ကိုဥမာပြီး15ဆိုပြီးတော့မီတာပဲရေးလို့ရမယ်နော်ဒီလိုရေးမှန်တယ်ဒါကိုသွားပြီးတော့15 second ရေးတော့မှားပြီပဲနော်ဟုတ်ပြီနော် okay နော်အဲ့တော့ length ရဲ့ unit ဒီမီတာအဲ့တော့ teacher အခုပြောနေတာတွေက unit တို့ပြောတဲ့အတွက်ကြောင့်သားတို့သမီးတို့ကထင်မယ်မီတာတစ်ခုတည်းရှိတယ်လို့ထင်မယ်နော် length မှာ no နော် unit တွေအများကြီးရှိတယ်သို့တော့ဒီ unit တွေဒီဘာလဲဒီ unit ကဘာလဲဆို SI unit လို့ခေါ်တယ်အဲ့ဒါသားတို့သမီးတို့နောက်ပိုင်းကျရင် teacher သင်ပေးမယ်နော် SI unit ဆိုတာက international standardနော် तू ကဘယ်နေရာမှာပဲသွား length ရဲ့ unit ကိုမီတာနဲ့ပဲပြပါပြောတာရန်ကုန်မှာလည်းမီတာပဲမြန်မာပြည်မှာလည်းမီတာပဲ
နော်နိုင်ငံခြားရောက်သွားရင်ဟိုဥမာအမေရိကရောက်လဲမီတာပဲသုံးဟင်အော်စီရောက်လဲမီတာပဲမြောက်ကိုရီးယားရောက်လဲမီတာပဲတရုတ်ရောက်လဲမီတာပဲဒါပဲ तू ကဒါတတ်မှတ်ချက်သူ့ရဲ့နော်နှုံးမလို့ရှိဟာမြန်မာခဏလေးဒီလိုသမီးဒီချက်စာသင်နေလို့သမီးပြီးပြီလားအေးမဟုတ်လေဟိုဟာ email နဲ့တော့ပို့လိုက်သမီးနော်ဟိုဟာ hard copy ကိုဒီချက်မနေ့ပြန်မှာလူလှုပ်ပြီးယူခိုင်းလိုက်မယ်နော်သမီးလေးနော်နော်ရတယ်နော်အေးပြီးတော့ကြားတဲ့ပတ်စံလေးဒီချက်ကို Viber နဲ့ပြီးတစ်ချက်ပို့ထားဒီချက်ပေးလိုက်ရအောင်မနေ့ပြန်ကြားနော်သမီးနော် okay အဲ့တော့သားတို့သမီးတို့เนาะအဲ့တော့အခု land ဒီဒါ land ရဲ့ SI unit တော့မှတ်ထားเนาะပြီးွားရင်ဒီချက်သားတို့သမီးတို့တစ်ခုချင်းစီတစ်ခါပြန်ပြောပြအောင်မယ်เนาะ SI unit portion ကိုရောက်တဲ့အခါကြားလို့ရှိရင် general unit ကဘာလဲSI unit ကဘာလဲဆိုတော့ဒီချက်ပြန်ပြောပြပေးမယ်အဲ့တော့ land 5 meter ပြီးွားလို့ရှိရင် time ကဘာလဲဆို second เนาะဒါနေပြီးရင်ဒီချက် table လေးနဲ့သားတို့သမီးတို့ပြောပြပေးမယ်เนาะ time က second เนาะပြီးွားတဲ့အခါကျတော့ temperature Kelvin เนาะဒါ Kelvin ပြီးွားတဲ့ခါကျတော့ဘာရှိသေးလဲ electric current เนาะ electric current က ampere เนาะ electric current က ampere ပြီးွားတော့ဘာတန် mass က kgနော်ဒီကောင်က kilogram ကိုပြောတာသားတို့သမီးတို့နော်အဲ့တော့သားတို့သမီးတို့အခုဒီမှာကြည့်ဒီချက်ရေးနေတာကိုကြည့်ဒီမှာကြည့်ဒါလေးတွေကိုဘာခေါ်လဲဆိုရင် sample of unit လို့ခေါ်တယ်နော်အဲ့တော့ဒီချက်တို့ကနောက်ပိုင်းမှာပုံစံတွေတွဲတဲ့ခါကြားလို့ရှိရင်သားတို့သမီးတို့ကဒီမီတာဆိုရင်ဒီလိုမျိုး watt စင်နဲ့ကွာ METE မီတာ second ဆိုလဲ SECOND မရေးတော့ဘူးနော်ဒီချက်တို့ဒါလေးတွေနဲ့ပဲရေးမယ် MSKA/kg အဲ့ဒီမှာဘာသားတို့သမီးတို့တတိထားမလဲဆိုလို့ရှိရင်เนาะဥပမာအဖြစ်ဒီမှာသားတို့သမီးတို့ length unit ကเนาะမီတာเนาะ m ဆိုရင်ဒီ m က small m ဖြစ်တဲ့အတွက်ကြောင့်သားတို့သမီးတို့အဲ့ small m နဲ့သုံးရမယ်เนาะအဲ့ small m ကိုမီတာကို तू က sample က m က small m ဖြစ်တဲ့အတွက်ကြောင့် small m တို့အဲ့မှာသားတို့သမီးတို့ဟဲ့လို့ m အကြီးသုံးရင်သွားပြီပဲ no ပဲเนาะခွင့်မပြုဘူးเนาะ okay ဒီလိုပဲ second ဆိုရင်လည်းဒါပါပြီလေ small s you don't use the capital S เนาะ capital S သုံးလို့မရဘူးအဲ့မှာကြည့် Kelvin အဲ့ကောင်က capital K အဲ့ capital K ကိုဟဲ့လို့ small k လေးသွားသုံးလို့မရပါဘူးเนาะဒါတွေသတ်မှတ်ချက်တွေပဲ physics မှာ ampere ဆိုရင်လည်း capital A ပဲသုံးပါเนาะ small a သုံးလို့မရပါဘူးဒီလိုပဲ kilogram မှာဆိုရင်လည်း kg ဆိုတာအသေးလေးဘာဖြစ်လို့သုံးလို့မရလဲဆိုတော့တားတို့သမီးတို့နောက်ပိုင်းကျရင်တွေ့မယ်ဥမာ time taken အချိန်ဆိုလို့ရှိရင်ဥမာအပြင် तू ကformula တွေမှာတွက်တဲ့ခါကျရင်ဥမာပြီး s is equal to ဒီလိုမျိုးသားတို့သမီးတို့ရဲ့ d/t လို့တွက်မယ်အဲ့မှာ t ရတွေ့လား small လေးဒါ time taken ကိုပြောတာဒါ unit ကိုပြောတာမဟုတ်ဘူးเนาะဒီ quantity ကိုကိုစားပြုတော့เนาะဒါ sample လေးเนาะဒါနောက်ပိုင်းကျရင်သားတို့သမီးတို့လာမယ်เนาะအဲ့တော့အဲ့ t နဲ့ဒီ t နဲ့မတူဘူးအဲ့ဒီ t ကဘာလဲဆိုလို့ရှိရင် light ထဲမှာရှိတဲ့ period เนาะဒါနဲ့ဒါ dt က period dt တဲ့က time taken အဲ့တော့အဲ့မှာသွားပြီးသားတို့သမီးတို့ high speed equal to d by ဟဲ့မှာဒီလိုတာသွားရေးကြည့်စမ်းအဲ့ဒါ၅ပါးမှောက်ပြီပဲမှားပြီပဲเนาะအဲ့ဒါဒီချက်ပြောတာ capital letter ဆို capital letter ပဲသုံး small letter ဆို small letter ပဲသုံးရမယ်အတိအကျပဲသုံးရမယ်เนาะ capital ကို small သုံးလို့မရတယ်လို့ small လို့လည်း capital သုံးလို့မရเนาะဒါကိုသားတို့သမီးတို့မှတ်ထားเนาะ okay ဟုတ်ပြီကဲအဲ့ဒါဆိုရင်အခုဒီချက်ကသားတို့သမီးတို့ကိုဒါလေးကိုဟိုကလုပ်ပေးမယ်ဇယားလေးဆွဲပေးမယ်ကဲနေငါသားတွေသမီးတွေတခါတည်းပဲပြောလိုက်မယ်ပြီးမှတို့ဇယားဆွဲမယ်ကွာเนาะဒါက base quantity တွေเนาะ okay သားတို့သမီးတို့မှတ်တာเนาะကဲ base quantity ကိုဘာဖြစ်လို့ base quantity ကိုsorry ဘာဖြစ်လို့ဒီ၅ခုကို base quantity လို့ခေါ်လဲ Indra ရေသမီးလေးဒီချက်ကိုပြောပြပါအောင်ဘာဖြစ်လို့ခေါ်လဲသမီးလေးဘာဖြစ်လို့သူ့ကို base quantity လို့ခေါ်လဲသမီးရေဒီချက်ကတော့ပြောသွားတဲ့အထဲလေးထဲမှာပါတယ်သမီးလေးမှတ်မိလားငါသမီးလေးမှတ်ပြီတော့ဘူးလားသမီးလေး okay ဟုတ်ပြီကဲခဏနေဒီချက်စွမ်းရနေငါ့ကိုလုတ်ပြန်ပြီအခုဗာမြေခွေးရုပ်လားယုံရုပ်လားမသိအဲ့ဒါနဲ့ပြတာကဲစွမ်းပြောသမ်း
ဘာဖြစ်လို့ဒီငါးခုကိုနော်ဟိုဟာနဲ့ပြရတယ်လေဒါဘာဖြစ်လို့သူ့ကို base quantity လို့ခေါ်လဲစွမ်းရည်这道数看要不这，但是对不对了这边？ လုပ်ပြီငါတော့အစုတော့ခံရတော့မယ်ဟဲ့လားအစုခံမယ်ပေါ့နင်က OK 吧。 ဟုတ်ပြီကဲဇူဇူရောမှတ်ပြီလားသမီးလေးဒီငါးခုကိုဘာဖြစ်လို့ base quantity လို့ခေါ်လဲ切那个皮， မှတ်ပြီတော့ကျူကျူရောသမီးလေးမှတ်ပြီလား 切的米粉皮， တိုင်းတာလို့ရပြီယူနစ်စီလို့လားချက် ဟုတ်တယ်ဘယ်သူလဲခုနမှတ်မိတယ်ပြောတာနောက်ပြ 切的米粉皮，magnitude နဲ့ unit နဲ့ပါ magnitude နဲ့ unit ကသမီးအကုန်လုံးမှာပါတယ် quantity ထဲမှာပါတယ်ဒါပေမဲ့ base လို့တခြားလို့ခေါ်လိုက်တဲ့အတွက်ကြောင့် base လို့ခေါ်တာခုနကျူကျူပြောသလိုပဲဘာဖြစ်လဲ instrument နဲ့ဓာတ်ရိုက်တိုင်းလို့ရတယ်เนาะအဲ့ဒါကြောင့် teacher တို့က base quantity လို့ခေါ်တာ okay အခု teacher သားတို့သမီးတို့မကူးသေးနဲ့เนาะဒါ teacher ရှင်းပြမှာ drive quantity ပြောပြမယ် drive quantity ဆိုတာလေသားတို့သမီးတို့ဥမာ area ကွာ area ကဲဒီမှာခြံကြီးတစ်လုံးရှိတယ်ကွာကောင်းခန့်ထွန်းထွန်းဟာခြံကြီးပိုင်တယ်ဒီခြံကြီးကိုပိုင်တယ်အဲ့ကောင်းခန့်ထွန်းထွန်းရဲ့ပိုင်တဲ့ခြံရဲ့ area ကိုတွက်မယ်ဟေးမြတ်စုရေဘယ်လိုတွက်မလဲသမီးလေးမှတ်မိလား area တွက်ရင်ဘာနဲ့တွက်မလဲ အားလေးရမြောက်နဲ့ ဟုတ်တယ် length into width ဖူးမြတ်ရေဒီကောင်းခန့်ထွန်းထွန်းပိုင်တဲ့ဟဲ့ခြံကြီးကိုတိကျက area ကို instrument တစ်ခုနဲ့ဟဲ့ကောင်းခန့်ထွန်းထွန်းပိုင်တဲ့ခြံကြီးဟဲ့ဆိုတိုင်းလို့ရမလားသမီး ဟုတ်ရ area ကိုသမီးလေး ဟုတ်ရတယ် ရတယ်သမီးဘာနဲ့တိုင်းမလဲပြောဘယ် instrument နဲ့တိုင်းမလဲ ဟိုနဲ့ meter ပဲ meter တို့ဘာလို့နဲ့တိုင်းလဲဆိုတာသမီးဘာကိုတိုင်းတာလဲ length တို့ width ကိုပဲတိုင်းတာတိကျပြောဒီတစ်လုံးလုံးရဲ့ area ကို area တစ်ခုလုံးကိုပြောတာသမီးဟမ် ဟောဘာနဲ့ပြမယ်ပြောဆို A နဲ့ဟုတ် မဟုတ်ဘူးသမီးတိကျပြောတာ instrument ဘယ် instrument နဲ့တိုင်းမယ်ဥမာတိကျတို့တိုင်းဆိုရင်တိုင်းကိုတိုင်းတော့မယ်ဆိုတိကျတို့ဓာတ်ရိုက်တိုင်းလို့ရတယ်ဘာနဲ့တိုင်းမှာလဲနာရီနဲ့တိုင်းမှာပေါ့ဟုတ်တယ်နော် okay နော်အဲ့လိုပဲ current ဆိုရင်လည်း ammeter နဲ့တိုင်းမယ်အဲ့လိုမျိုးဓာတ်ရိုက်တိုင်းလို့ရတယ်လို့ area ကိုဓာတ်ရိုက်တိုင်းလို့ရမလားရတယ်ဘာနဲ့တိုင်းမလဲသမီးလေး ပေတို့ဘာလို့ဆိုအဲ့ဒါပြောတာsorry ကဲတိကျရှင်းပြပေးမယ် area ကိုဓာတ်ရိုက်တိုင်းလို့ရတဲ့ instrument မရှိဘူး area ကိုလိုချင်ရင် teacher တို့က length into width နဲ့မျှမယ်အဲ့ဒီ length တို့ width တို့ဆိုတာဘယ်အားတွေလဲဒါတို့သမီးတို့ဒီထဲမှာပါတယ်တွေ့လားနော်ဒီ length ထဲမှာပါတယ်အဲ့ length ဒီပါလဲ base quantity အဲ့တော့ဒီ area ကို base quantity နှစ်ခုကိုမြှောက်ပြီးတော့မှ teacher တို့တွက်ထုတ်လို့ရတဲ့အတွက်ကြောင့်အဲ့ဒီ area ကို teacher တို့ကဘာခေါ်လဲဆိုရင် drive quantity လို့ခေါ်တယ်နော် area ကိုဓာတ်ရိုက်တိုင်းလို့ရတော့ instrument မရှိပါဘူး area ကိုလိုချင်ရင်ပုံသင်နည်းဖြစ်တဲ့ L into W နဲ့ရှာရပါမယ်အဲ့ဒီမှာရှိတော့ L နဲ့ W တို့ဒီ base quantity ဖြစ်တဲ့ length မှာပါနေတဲ့အတွက်ကြောင့်ဒီ area ကို teacher တို့က drive quantity လို့ခေါ်ပါတယ်ဘာဖြစ်လို့လဲ base quantity ကနေတစ်စင်းတွက်ထုတ်တဲ့အတွက်ကြောင့်ကဲ volume ကဲဒုတယ်ကြီးရောကဲဒုတယ်ကိုတွက်မယ်တရားစော teacher ကိုတွက်ဖို့ပုံသင်နည်းလေးပြောပြပေးပါ没有一些。 အလျားမြောက်နဲ့မြောက်နေ အလျားမြောင်အနံအမြောင် မြောက်မြင့် တရားစောပြောတာလားမဟုတ်ဘူးခင်ဗျ 不好奇。 ဟုတ်ပြီနော် okay length into width into height ကဲ mirror ကအဲ့ length က base quantity လားဟုတ်လား length ဟုတ်ချင်း ဟုတ်တယ်နော်ကောင်းခန့်ပိုင်း W ကရော width ကရော တော့အမြင့်ဟုတ်ပါ မဟုတ်ဘူး base quantity ဟုတ်တယ် quantity ဟုတ်လားလို့မေးတာဟုတ်တယ်နော်ဟိုခိုင်မြင့်စုသမီးလေး height ကရော base quantity ဟုတ်လား ဟုတ်တယ်နော်အဲ့ဒါဆိုအခု volume ကိုဓာတ်ရိုက်ထိုင်းနိုင်တော့ပစ္စည်းမရှိဘူးသို့တော်ဘာဖြစ်လဲ L တို့ W တို့ H တို့ဖြစ်တဲ့ base quantity ကနေတွက်ထုတ်လို့ရနိုင်တဲ့အတွက်ကြောင့်ဒီကောင်ကလည်း drive quantity ပဲเนาะ okay အဲ့ဒီလိုပဲသားတို့သမီးတို့ density ဆိုတာရှိတယ်เนาะ density ဆိုတာဘာလဲဆိုတော့ဒီကျတော့က mass ကို volume နဲ့စားမယ်เนาะ okay เนาะအဲ့တော့အခုဒီမှာကျန် mass ကိုသားတို့သမီးတို့ mass က base quantity လား9ထာဝရဒါလေးပြောစမ်း base quantity base quantity volume ကကြတော့ teacher တို့က drive ပဲဒါပေမဲ့ဒီ volume ကိုတွက်ချင် teacher တို့ကဘာဖြစ်လဲ L into W into H
နော် base quantity တွေကနေတွက်ထုတ်လို့ရတဲ့အတွက်ကြောင့် high density ဒီလဲဘာလဲဆိုရင် drive quantity တစ်ခုပဲနော် okay နော်ကဲပြီးရင်အဲ့ဒီလိုပဲသားတို့သမီးတို့ဘာရှိတယ်ဆို speed ဆိုတာရှိသေးတယ်နော်အဲ့ speed ကကြတော့ teacher တို့ကဘာလဲဆိုရင် distance by time taken တွက်မယ်ဆိုရင်သူ့ကဲဖုံးပြည့် distance က base quantity ဟုတ်လားဟုတ်တယ်နော်ဘာဖြစ်လဲဆိုသူကလက်ထဲမှာပါတယ်သားနော် okay နော် time taken ဖူးမြတ်ကြီးသမီးလေး time taken ကရော base quantity ဟုတ်လားဟုတ်တယ်အဲ့ဒါဆို speed ကို teacher တို့က distance by time taken ဖြစ်တော့ဒီမှာ distance or time ဖြစ်တဲ့ base quantity ကနေတွက်ထုတ်လို့ရတဲ့အတွက်ကြောင့်အဲ့ကောင်ဒီလဲ drive quantity နော် okay နော်ကဲပြီးသွားရင်တခါနောက်တစ်ခုပါလဲဆို acceleration ရှိသေးတယ် acceleration ကကြတော့ဘာလဲဆိုရင် तू က change in velocity နော် velocity ကိုဒီကလည်း time taken နဲ့စားမှာအဲ့မှာလဲသားတို့သမီးတို့ change in velocity ဆိုတာ change in speed နဲ့အတူတူပဲเนาะအဲ့တော့ speed ကဘယ်ကနေတွက်ထုတ်လို့ရလဲဒီမှာကြည့် base quantity နှစ်ခုနဲ့တွက်ခလို့ရတယ် time ကလည်း base quantity ဖြစ်တဲ့အတွက်ကြောင့် acceleration ကိုတွက်မယ်ဆိုရင် teacher တို့က high base quantity တွေကနေတွက်ထုတ်လို့ရတဲ့အတွက်ကြောင့် high acceleration ဒီလဲ drive quantity ပဲအဲ့တော့ drive quantity means ဆိုတာဘာလဲဆိုရင်သူ့ကို instrument နဲ့ဓာတ်ရိုက်တိုင်းလို့မရဘူးသို့တော့သူ့ကိုလိုချင် teacher တို့ကဘာလုပ်မလဲဒီ base quantity တွေကနေတစ်စင်တွက်ထုတ်လို့ရတယ်เนาะ okay เนาะဟုတ်ပြီအဲ့တော့ခုနဒီသားတို့သမီးတို့ကိုပြောသလို base quantity မှာ unit တွေရှိတယ်လို့အဲ့ဒီမှာကြည့် drive quantity မှာလည်း unit တွေရှိတယ် area ဆိုရင်အဲ့ဒီကောင်ဒီသူ့ရဲ့ unit ဒီ meter square เนาะ okay เนาะပြီးတော့ volume ဆိုရင် meter cube density ဆိုလို့ရှိရင်ဒီကောင်က kilogram ပါပြီးရင်ဒီချက်ဇယားနဲ့ရေးပေးမယ် kilogram ပါ meter cube နော်ပြီးရင် speed ဆိုလို့ရှိရင်ဒီချက်တို့က meter per second ပြီးရင် acceleration ဆိုရင် meter per second square နော် okay နော်အဲ့တော့သားတို့သမီးတို့အခုဒီဘက်က base quantity တွေမှာသက်ဆိုင်ရာ unit ရှိတယ်လို့ high drive quantity တွေမှာလည်းသက်ဆိုင်ရာ unit တွေရှိတယ်နော်သူ့ကိုလည်း small m ဆို small m နဲ့ပဲရေးပါနော် okay နော်အဲ့တော့ဒီကောင်ဆိုရင်ဘာခေါ်လဲ meter square လို့ခေါ်တယ်ဒီကောင်ကိုလည်း meter cube ခေါ်တယ်ဒီကောင်ကိုဘယ်လိုခေါ်မလဲ kilogram per meter cube နော် per mean ဆိုတာစားထားတာကိုပြောတာနော်အဲ့တော့ဒီကောင်ကိုဟိတ်အနှုတ်ကလေးကအဲ့ဒါပါပဲနော် kilogram per meter cube ဒီမှာ meter per second ဒီမှာ meter per second square အဲ့တော့သားတို့သမီးတို့ဒီမှာကြည့်အဲ့ဒီ kilogram per meter cube ကိုလေဒီလိုရေးသလိုမျိုးဟဲ့လို့လည်းရေးလို့ရတယ်သားတို့သမီးတို့ကြိုက်တယ်လို့ရေးတချို့စာအုပ်တွေမှာဒီလိုရေးတယ်တချို့စာအုပ်တွေမှာဒီလိုရေးတယ်ဒီလိုပဲ meter per second ဆိုရင်လည်း meter per second ဒီလိုရေးလို့ပဲเนาะတချို့ကြတော့ဒီလိုရေးတယ်เนาะဒီလိုပဲ meter per second square ဆိုရင်လည်းဒီလိုရေးလို့ရတယ်လို့ဒီလိုလည်းရေးလို့ရတယ်เนาะ okay เนาะကြိုက်တယ်လို့ရေးတော့တချို့တို့ university တက်တော့ကတော့ဒီလိုဟာတွေနဲ့ပဲရေးတာအခုနောက်ပိုင်းစာအုပ်တွေကြတော့ဒီလိုကောင်နေနဲ့ရေးတယ်เนาะကြိုက်တာနဲ့ရေးလို့ရပါတယ်เนาะ okay เนาะဟုတ်ပြီကဲအဲ့ဒါဆိုဒီချက်အခုသားတို့သမီးတို့ကိုဟိုဟာလုပ်ပေးမယ်ပုံဇယားလေးဆွဲပေးမယ်เนาะ okay ကဲဇယားဆွဲတော့ဆိုတော့အရင်ဆုံးကဟိုဟာ base quantity 5ခုလာမယ်ဆိုတော့1 2 3 4 5เนาะအဲ့ဒီမှာသူကဘာမှ base quantityအဲ့တော့ base quantity ထဲမှာ teacher တို့က length ရယ် mass ရယ်ပြီးရင် time ရယ် electric current ရယ် current ပဲရေးလိုက်မယ်ပြီးတော့ temperature ရယ်လိုက်ကူတော့သားတို့သမီးတို့လိုက်ကူရတယ်เนาะ ဒီချက်စရာတမလို့စာအုပ်မှာပါဆွဲရမှာလား yes
ဟုတ်တယ်လေသမီးတို့ဟိုကလေ exercise book မှာဆွဲလေသမီးတို့ဘာဖြစ်လဲသမီးတို့စီမှာဟိုဟာမှမရှိတာ text မှမရှိတာလေသမီးလေး ဟုတ်ကဲ့ teacher teacher ဟေး kilogram အကြီးလား no အသေးတွေတာမီအသေးတွေဒီ k ကအကြီးဒီ k အကြီး a အကြီးအဲ့တော့ Andra ပြီးသွားပြီလားသမီးလေး ပြီးတယ် teacher အေးမပြီးသေးကောင်းခန့်ရောသမီးသားကောင်းခန့်ပိုင်း မပြီးသေးဘူး အော်အေးမပြီးသေးဟုတ်ပါပြီတော့ရေးပါတော့ကျစိတ်တွေလုံးနေလို့ကဲစောင့်နေteacher အေး correct ပါလေ A ကအကြီး A အကြီး ဘယ်ရလဲသမီး correct အဲ့မှာ ဒါလား မဟုတ် teacher correct အဲ့မှာ A ကအကြီး ဟုတ်ပြီ current မှာ A ပြောသမီး A လားအကြီးသမီး ဟုတ် အကြီးဒီကောင်အကြီးမြင်းစုပြီးသွားပြီလားသမီးလေးပြီးပြီနော် okay ဟုတ်ပြီ teacher အေးသမီးလေးကောင်းခန့်ပါရောသားလေးပြီးသေးဘူး မပြီးသေးဘူး အေးဟုတ်ပြီအင်ဒရာကျော်ပြီးပြီနော်သမီး ဟုတ်ပြီ okay ဖုံးပြေအာကာသားလေး ပြီးပါပြီခင်ဗျ okay နိုင်ထာဝရသားရေး ပြောပါချေ ခိုင်မြတ်မွန်သမီး ဟုတ်ပြီပါ teacher ယူရလဲပြီးပြီနော် ပြီးပြီချက် အေးတတရရထိုင်နေကြတယ်သူတို့ Ivan Ivan ကရီတောင်ကြီးနေတယ်ဘာတွေချက်တင်လုပ်နေလဲမသိ Ivan ဟုတ်ပြီးပါပြီ စူးစူးရော
ဟုတ်ပြီးပါချေ ကျူရောသမီး ပြီးသွားချေ ရစုရေသမီးရေ ပြီးသွားချေ Okay ကောင်းခန့်ပိုင် ပြီးသွားပြီ Okay မင်းရော့မင်း ပြီး ရော့ ပါချင် အေးပြီးသွားပြီ Okay ပြီးပါချင် ကောင်းခန့်မော် ဟုတ်ပြီးပါပြီ ကဲယုံရေးယုံငါ့ကိုယုံနဲ့ပြပြန်ပြီအဖိုးကြီးနဲ့မဟုတ်ဘဲနဲ့ယုံနဲ့ပြနေတယ်စွမ်း ပြီးသွားပါကြ အေးအဲ့ဒါဆိုဘသူကြံသေးလဲကောင်းခန့်မော်လည်းပြီးပြီနိုင်ထာဝရလည်းမေးပြီးပြီဖုံးပြေလည်းမေးပြီးပြီဖူးမြတ်ပွင့်သမီးလေး ဟုတ်ပြီချေ ကောင်းခန့်ထွန်းထွန်းသား ချက်ပြီးပါရင် တရားစောသား ပြီးပါပြီ ကောင်းခန့်မိုင်ပြီးပြီလားငါသား ဟုတ်ပြီးပြီ Okay မေဇဘယ်ဖူးရှွန်းနဲ့သမီး ဟုတ်ပြီးပြီချေ ဟိုဟာအိုင်ဗန်ကမေးပြီးပြီကျူရောသမီးလေးမေးပြီးပြီနော်တီချာသမီးကိုအေးဟုတ်ပြီသမီးလေးနောက်ကဘသူရှိသေးလဲဆိုတော့ပြီးပြီယောဖူးမြတ်လည်းမေးပြီးပြီတရားစော်လည်းမေးပြီးပြီနော်အင်ဒရာကျော် Okay အားလုံးပြီးပြီနော်ကဲအဲ့ဒါကဘာလဲဆိုတီချာတို့ဒါ base quantity နော်သူ့ရဲ့ unit တွေနော်အဲ့တော့သားတို့သမီးတို့မှတ်ထားနော်အမြဲတမ်းဘယ်တော့မှလေအဲ့ဒီ sum ကဏ္ဍတွက်တဲ့အချိန်ကြာလို့ရှိရင်နော်ပုံစံတွေတွက်ပြီဆိုလို့ရှိရင်ဘယ်တော့မှမီတာအဲ့လိုမျိုးကြီးတွေနဲ့မရေးတော့ဘူးနော်ဟဲ့လားဒါနဲ့ပဲရေးမယ်အဲ့တော့သားတို့သမီးတို့ကတစ်ခုတော့ရှိတယ်ဒီကောင်ကိုတော့အလွတ်ကျက်ပါနော်ဥမာ length ရဲ့ SI unit ဆိုမီတာဖြစ်ရမယ်ဒီ m ဖြစ်ရမယ် mass ဆိုရင် kg ဖြစ်ရမယ် time ဆိုရင် s ဖြစ်ရမယ် current ဆိုရင် a ဖြစ်ရမယ် temperature ဆိုရင် k ဖြစ်ရမယ်အဲ့ဒါကိုတော့သားတို့သမီးတို့အလွတ်ကျက်တော့ဟုတ်ပြီနော် Okay နော်ကဲအဲ့ဒါဆိုရင်အခုဘာချမ်းလဲဆိုတော့ဒီချာတို့drive quantity ချမ်းတယ်နော် drive quantity ကိုဒီချာနောက်တစ်ပတ်သားတို့သမီးတို့ ਨੇ တွေးတဲ့အချိန်ကျရင်ဒီချာရေးပေးမယ်နော်ဒီလိုမျိုး table နဲ့အခုတော့10 minute ပဲကြံတော့တယ်ဆိုတော့သားတို့သမီးတို့လည်းတော်တော် boring ဖြစ်နေပြီတင်တယ်ငါကြည့်ရတာမျက်နှာလေးတွေအကုန်လုံးနော် Okay နော်အဲ့တော့ဒီချာတို့နောက်တစ်ပတ်ဘယ်ချိန်လေးလဲ Friday မှာတွေ့မယ်နော်ဟုတ်ပြီနော်သားတို့သမီးတို့ကဲ bye bye နှုတ်ဆက်ပါတယ်ဒီချာနော် see you next Friday bye teacher Bye teacher bye bye Okay you are welcome ပါသားတို့သမီးတို့နော် Thank you ပါ teacher အေး